အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဇွေမဲဒနုဖြူရဲ့ရာယာစာတုတ်ပြီးစနုံးနဲ့ပါမဲကြီးဆိုတဲ့ရုပ်ပြကတ်တုန်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါရစေ။ဒီနေ့မှာတော့ကျွန်တော်ရာယာစာတုတ်ပြီးဟာပဲကြီးကျော်နဲ့မကြီးရွက်ချင်းဟင်းတို့ဖြစ်ဘိုက်တင်းအောင်ထမင်းစားပြီးတကလားထမင်းလုံးစီရမိမယ်အလုံးစာပြိုးစာမြိုင်းသားစာတိုင်းမှာစာယူလာလေးရှိတဲ့ကိုဝါဆိုင်ရဲ့အော်တန်းကြောင့်ဘသူစီရလဲဗျခမည်းစီပဲဆရာတော်ရဲ့စာကင်ကအိမ်ပေါ်တက်လာတဲ့ကျွန်ုပ်ကိုမသိမြင်ကစီးကဘေကအကောင်မစီကလာလေးကတ်တော့ပြည့်ရဲ့ရှင်တလုံးမြို့သွားတော့ကအဆက်ဖြစ်လာခဲ့တဲ့ဟာရီမဟုတ်လားရှင်ပြောတော့ဖျားဘူးဆိုကျုပ်ကတော့လှည့်စားဖို့မချမ်းနဲ့နော်သိမြင်အကြောင်းသိတယ်မဟုတ်လားထမင်ကတော့ကြိုက်လိုက်မယ်နေစမ်းမအောင်ကွာဘေကလာတဲ့စာမန်းတော်ငါဖြစ်မကြည့်ရသေးဘူးငါဆိုရင်မင်းကအမေအပြစ်တင်ဖို့ပဲတွေးနေတာပဲမိမဆိုရင်မင်းတယောက်ထင်းနဲ့မလောက်တာလောက်တင်ကန်းစာတွေရနေတာနောက်ထပ်တင်ကန်းစာတွေမယူရဲတော့ပါဘူးစာကိုဖွင့်ငါဖတ်လိုက်တယ်ကဲဘေးရလည်းပြောငါဦးကြီးဥပိုးထင်စီကားဟဲ့မကြခင်ရောက်လာလိမ့်မယ်ကိစ္စထူရှိရတဲ့ဘာကိစ္စဆိုတာတော့စာထဲမှာထည့်မရင်းလိုက်ဘူးဘာကိစ္စရမလဲရှင့်ကိုအမွေပေးဖို့ပဲဖြစ်မှာပေါ့သူကလေရီချောင်းတွေတော်တော်ပိုင်နေဆိုငါကဒီလေရီရတော့ရောဘာလို့ရမှာလဲလဲမမထွန်တတ်တာကျွန်ုပ်ရဲ့အလုတ်ကမုတ်ဆိုးအလုတ်ပဲလုတ်တက်တာ။ဘာပဲဖြစ်ဖြစ်ရှင်ပြီးရင်တော့ရှူလိုက်။အလကားရှားတယ်နွား။သွားဖြေးမကြည့်နဲ့။ကိုမလုတ်နိုင်လေ။လေသီးစားချထားဖြစ်တာပဲ။ဒါမှမဟုတ်ဒီလေရီကိုရောင်းပြန်လဲရှာတာပဲ။လေရောင်းလို့ရှားတဲ့ငွေနဲ့ရွှေဆွဲကျိုးအကြီးကြီးလောက်ရွာကအလူပွဲတွေမှာဆွဲလူမြောင်ဒုဗတ်ဝိုင်းရှိထွက်ကကရင်ကရင်ကြများပြောင်းရင်ဘလောက်ဝမ်းနေစရာကောင်းလိုက်မလဲနော်။တွင်းတွင်းတော့ငိုချင်လာပြီ။မသိမြင်ရဲ့မုတ်စီကျော်ဟာဘေးနေမန်းအောင်မသိဘူးနှက်ခမ်းနာနဲ့တိတ်ပါမလားဖြစ်နေပြီတကယ်နှမျိုးဖို့ကောင်းတာကမရသေးတဲ့ရွှေဆွဲချူမဟုတ်ဘူးမင်းမျက်ရည်တွေမင်းမျက်ရည်တွေမိမတို့မှာအပေါ်ဆုံးကဘာလဲသိလားမသိမှတ်ထားမျက်ရည်အပေါ်ဆုံးရှင်မျက်ရည်အပေါ်ဆုံးရေတန့်ဆက်ယုံတော့ထောင်းလို့ရတယ်ရှင်ဦးကြီးလာရင်ကြွေးရအောင်ရဲ့ရွာပြန်လက်ဆောင်ဆက်သား၆လေးပါလီပြေးရအောင်ရဲ့အမေပြည့်ထွက်ရအောင်ပါသူတို့အောက်ပြည်အောက်ရွာမှာကတခြားအသားတွေသာပေါ်တာမသိမြင်ရဲ့တောင်ဆွေနေခွေတော့မယ်ဒါဆန်းသလားရှင်အခုထွက်ပြီးတော့မီးထိုးဖြစ်ပေါ့အရှင်ကရှင်တလူပဲဖြစ်နေကြဟာဘိုက်ကလေးကိုမီးထိုးဖို့ခေါ်သွားပြောတော့လွယ်တယ်ဘယ်မလဲလက်နှိပ်တမီတက်ခဲအိုးတကြီးစီမှာလက်နှိပ်တမီသွားငှားရမယ်ဆက်ရလိုက်ဦးတရွဲလောက်ပေးပါမယ်လို့ပြောရင်သူတို့ကပေးမှာပဲတကြီးကတော့ကလေးစာကိုတိတ်ကြိုက်တာမြင့်တဘောအကြပါဘူးမသိမြင်တကြီးအိမ်မှာလက်နှိပ်ဓမီကလေးကိုခိုင်းကငှားပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်လမ်းမှာကျုံနဲ့အိမ်အောင်ကျုပ်ကဝင်လာခဲ့သေးတယ်စက်သားရရင်လူချင်းနဲ့အင်းကြီးပဲပါဇက်နဲ့တင်အချိန်တစ်ဆယ်လောက်ရောင်းခဲ့ပေးပြီကျွန်ုပ်မိမမသိမြင်ကဒီလိုစီးပွားရေးလက်မြင်သူပဲညအမောင်မှာလာရောက်အားကိုနဲ့ကျွန်ုပ်တို့တော်ရဲဝင်ခဲ့ကြပါတယ်ဘိုက်ကလေးကလက်နှိပ်ဓမီကိုခိုင်းကတန်တန်ဝေဝေနဲ့နောက်ကလိုက်ခဲ့တယ်။ဘိုက်ကလေးမင်းတန်းနေရတန်ကြာနဲ့တားကောင်တွေလန့်ပြေကုန်မယ်။မီးတော့တေချာထိုးတက်ပါရဲ့နော်။ထိုးတက်ပါရဲ့ဗျ။ဒေါ်ထဲမှာအမေးပြရမှာမီးထိုးရကအင်မတန်ပညာပါဖို့လိုတယ်။ဒေါ်ထဲကိုဝင်ကားစားပြွာနဲ့ဘိုက်ကလေးကလက်နှိပ်ဓမီကိုဝေရန်ကထိုးလာတယ်။ဟဲ့ကောင်မီးကိုထောက်ရှောက်ထိုးမလာနဲ့ကွာ။တခဲမခံနိုင်ဘူး။တောကောင်တွေကလည်းအဝေးကြီးရမြင်ထွက်ပြေးတတ်တယ်။မီးပြောတော့မီးထိုးတက်တယ်ဆိုကြတော့လဲမိပြီပေါ့ဆရာတော်ရဲ့ဒါဆိုငါလက်တို့တဲ့အခါမှာထိုးမိကိုတိုက်ရိုက်မထိုးနဲ့ဘလို့ထိုးရမှာလဲအပေါ်ကိုထောင်ထိုးပြီးမှကိုလူချင်တဲ့အောက်ကိုဆွဲချတားကောင်ကအပေါ်ထောင်တက်နေတဲ့မိရောင်ကိုမော့အကြည့်ကိုကအောက်ကိုဆွဲချလိုက်တော့မိရောင်မှာထင်းကနေပေါ်လာတာပေါ့မိမိတ်တဲ့အခါလဲအပေါ်ထောင်ပြီးတော့မိတ်ဟုတ်ပြီဆရာတော်ကျုပ်သဘောပေါက်ပြီတခုတ်ပင်ကြီးတပင်အောက်အရှောက်မှာမိတစ်ချက်ထိုးကြည့်တယ်ထိုးချမှုမရှိပါဘူးလက်ပတ်ပင်အောက်အရှောက်မှာကျွန်ုပ်တို့တားကောင်ကိုမီးထိုးရှာကြည့်တယ်ခလန်လန်အတော်ဝေးတဲ့နေရာမှာမီးရောင်ရေးရေးနဲ့တောက်ပါနေတဲ့အရှာနှစ်ခုကိုမြင်ရရဘိုက်ကလေးကဝမ်းသာအားရဆရာတို့ရေဆက်ကြီးပြဆက်ကြီးအဝေးကနေမျက်လုံးပဲမြင်ရတော့ပြောရခက်တယ်ဆက်ရဲ့မျက်လုံးကဒီလိုမီးရောင်မှာမြင်ရရင်အစိမ်းရောင်တောက်နေတတ်တယ်အခုဟာကအနီရောင်တောက်နေတာပြီးတော့မျက်လုံးနှလုံးရဲ့အကွာဝေးကလည်းနီးကပ်လွန်အားကြည့်တယ်မြင်ရတဲ့နေရာကဆက်တကောင်ခေါင်းမော့နေရာထက်တောင်ပိုပြီးတော့မြင်နေရတယ်။ငါတော့မသိင်ကောင်
ကျွန်တော်တို့တစားတစားတိုးကပ်သွားတဲ့အခါမီးရောင်မှာတင်းတင်းရှာရှာတွေ့လိုက်ရှာတာကစက်တကောင်မဟုတ်ပဲခြုံပုတ်တစ်ခုမှနားနေတဲ့ဇီးကွက်တစ်ကောင်ဖြစ်နေတယ်။ဇီးကွက်ကထပြန်ပြေးသွားတယ်။နောက်တစ်ချိန်ဆက်လျှောက်သွားပြီးမီးထိုးလိုက်တဲ့အခါခိုင်ဝဲဝဲအလင်းရောင်မှာအစိမ်းရောင်တောက်ပါနေတဲ့မျက်လုံးနှလုံးကိုမြင်ရပြန်တယ်။မျက်လုံးတစ်လုံးနဲ့တစ်လုံးအကွာအဝေးကိုကြည့်ပြီးစက်တကောင်မှန်းသိပေမဲ့မြင်ရတဲ့နေရာမှာလူခါးလေလောက်ရှိတယ်။ဆက်တော့ဆက်ပေးကွာ။ဒါပေမဲ့ဆက်သားပုတ်တကောင်ဖြစ်ရမယ်။ရှာတာပဲပြရတော့မှာပဲ။ရှေ့ကိုတိုးကြရအောင်။ကျွန်ုပ်တို့ရှေ့ကိုတိုးလာကြတယ်။ဒီတော့မှမီးရောင်မှာတစားတစားထင်ရှားလာတဲ့အရာမှာကျွန်ုပ်ထင်ထားသလိုဆက်ကလေးမဟုတ်ပဲအရွယ်ရောက်ပြီးဆက်ကြီးတကောင်ဖြစ်နေတော့တွေ့ရတယ်။သူကခေါင်းငုတ်ကအစာစားနေရမှာခေါင်းထောင်ကြည့်လိုက်တဲ့အခါအစိမ်းရောင်မျက်လုံးတစ်စုံမှာလူတစ်ယောက်ခေါင်းလောင်အမြင့်ကိုရှောက်သွားတာကိုတွေ့လိုက်ရှာပါရယ်။ဆရာတော့ခမည်းပြောတော့ဆက်သားပေါ့ဆိုဘိုက်ကလေးကမီးကိုဆက်ထိုးထားတယ်။ကျွန်တော်လည်းမီးရောင်ကိုကြောင်ကြည့်နေဆက်ကြီးရဲ့ဘယ်လက်ရှင်အောင်ကိုချိန်ရွက်ကတနက်မောင်းကိုဖြုတ်ချလိုက်ပါရယ်။ဒိုင်းကနေမိတန်ကတိတ်ဆိတ်နေတဲ့တောအလုံးကိုပဲ့တင်ထက်ကရိုက်ခတ်သွားစေပါတော့တယ်။စက်ကြီးမှာကြီးမလုံးတော့ကျွန်တော်တို့နှစ်ယောက်တည်းမနိုင်လို့ရွာလေးကိုပြန်ကလူအကူခေါ်ရတယ်။စက်ကြီးကိုကျွန်တော်တို့ဝက်လုံးဖြဲရှို့ပြီးတော့ပြန်လာကြရအာယုံတက်ကနေမှရွာကိုဝင်နိုင်ခဲ့ကြပါတော့တယ်။ရွာဝင်မှာကြုံနေတဲ့မသိမြင်မျက်နှာကပြားရီကပဲအမေခေါ်ရလာအောင်ချိုးမြနေပါတော့တယ်။နောက်တနေ့မှာကျွန်ုပ်တို့စီကိုအောက်ပြေအောက်ရွာမှာကျွန်ုပ်တို့ဦးကြီးဦးဖိုးထိန်ရောက်ရှိလာပါတယ်။ဦးဖိုးထိန်ကကျွန်ုပ်အမေရဲ့အကိုတော်သူတူဖြစ်ကအောက်ပြေအောက်ရွာကိုကုံရောင်းကုံဝဲသွားရင်မြဝကျုံပေါ်မှာအိမ်အောင်ကြကအခြေဆိုင်နေထိုင်သူလည်းဖြစ်ပါတယ်။ဦးကြီးနဲ့အတူရွာလူကြီးနှစ်ဦးလည်းပါလာတယ်။ဟောတာပဲဗျကျုပ်တို့မုတ်ဆိုးကြီးမြန်ရစာတွတ်ပြီးတဲ့ဟော်ရီရိုးမှာတောင်တန်းတစ်လျှောက်မှာတော့နမဲချားယုံနဲ့တောကောင်ကြီးတွေနာကျော်စိတ်အောင်ကြောက်ရတဲ့မဟုတ်ဆိုးကြီးပဲလူကမကြောက်ပါဘူးဒါကြောင့်ကျုပ်ကခမည်းတော်ကိုတာဝန်ခံခေါ်ခဲ့တာပေါ့ဒီလိုဟေးဟေးမောင်းတွက်ပြီးရေတို့တဏီတော်ရွာလေးမှာပါမဲကြီးကတောင်းကျက်နေလို့မင်းကိုလာပြီးအကူအညီတောင်းတာပဲဟုတ်ပါတယ်မဟုတ်ဆိုးကြီးရေတက်နိုင်အကူအညီပေးပါအောင်အခုကျုပ်တို့ရွာသားမကဘူးအနည်းနာရွာတွေမှာပါအလုံးအလုတ်ပြက်အကင်ပြက်ကြီးလန့်စံစားနေရတယ်ပူမနေပါနဲ့ဗျာကဘာပေါ်မှာကျုံမပြက်ဘူးလားဒိုင်နိုဆောတမျိုးပဲရှိတယ်။ကျန်တာအသေးပွဲကြီးပဲ။ခမည်းတော်အင်းသားတန်ငါတွေလည်းမုတ်ဆိုးမျိုးသုံးမျိုးထဲမှာတမျိုးအပါဝင်ပဲ။ကျွတ်တို့မုတ်ဆိုးချင်းကုညီရိုင်းပေးရမယ်ဝတ္တရားရှိပါတယ်။ဒီတော့ဝက်လောက်ကတော့လှန်တချောင်းလေးနဲ့ရင်ဆိုင်ရဲပါတယ်။မောက်တော့ပြီမင်းတို့ဘသူကတော့ဝက်လို့ပြောလို့လဲ။ပါမဲဆိုတာတော့ဝက်မဟုတ်ဘူးလား။ဘေကလားမိချောင်းကြီးကခေါင်းကို3000လောက်ရှိတယ်မိချောင်းကြီးကိုပြောတာ။ဗျာကျွန်တော်လန့်သွားတယ်။ကျွန်တော်တသက်တာမှာမိချောင်းတစ်ချိန်သာပြက်ခဲ့ဘူးကအဲ့ဒီပွဲမှာလေတေကောင်ပေါင်းလေဖြစ်ရက်များပြေကျုံခဲ့ရတယ်။ဒါကြောင့်မိချောင်းပြက်ဖို့ဆိုရင်ဝေးဝေးရပဲဆက်လန်းတနေချင်တယ်။မိချောင်းဆိုရင်တော့မပြက်ဘူးထင်တယ်။ကျွန်တော်ကအညာမှာကြီးလာတာရေမကူးတတ်ဘူး။ရှားဖဘိုက်ကလေးကလည်းဟုတ်ပါတယ်။ရေဆိုရင်တိတ်ကြောက်တာညနာတက်တာရာမှာ၃ရက်တစ်ခါလောက်တက်တာကျွန်တော်အစ်စ်ဘီရင်ကလည်းလောလောလတ်လတ်ဟောထားတယ်ခီးမထွက်ရဘူးတဲ့အန်ဒီရဲ့မြင်နေတဲ့မင်းကဘသူအားမှရေထဲကိုတွန်းချနေရမှာမဟုတ်ဘူးမိချောင်းလိုက်တာလှီနဲ့လိုက်ရတာပဲဟာကျွန်တော်အတန်တန်ညင်းပေမဲ့လေဦးကြီးကအဲ့ဒီအန်ဒီရဲ့ကနောက်မှရောက်မှအရင်ရောက်မှကငါ့ရဲ့ဒုက္ခောက်ပဲငါလူကြီးတွေခေါ်လာပြီးမှငါအရှက်ရအောင်မလုပ်နဲ့နင်းကိုတက်ပြီးမှငါပြန်မယ်ပြောစမ်းမိချောင်းကိုကြောက်လားငါ့ကိုကြောက်လားဒုက္ခကိုကြောက်တယ်အဲမှားသွားလို့ဦးကြီးကိုကြောက်တယ်ငယ်နိုင်ဖြစ်လာခဲ့တဲ့ဦးကြီးကိုလိုက်ပါမယ်လို့ခတိပေးလိုက်ရှာပါရယ်အဲ့ဒါလို့လုပ်ပါဒီလိုနဲ့ကျွန်တော်မြန်ရစာတွက်ပြီးဟာအောက်ပြီးအောက်ရွာကိုမိချောင်းပြက်ခရီးထွက်မဲ့တတင်းကကျွန်ုပ်တို့ကြုံတိုင်းရွာကလေးတစ်ရွာလုံးကိုတောမီးပမာလင်းမြန်စွာပြန့်နှံ့သွားပါရယ်တယောက်တစ်ပေါက်ဖြစ်တတင်းမေးရနှုတ်ဆက်ရန်ရွာဆွေရွာမျိုးတို့ရောက်ရှိလာကြပါတော့တယ်ကိုတွက်ပြီးမိချောင်းပြက်ထွက်မလို့ဆိုဒီရွာကတခါရဲတနေ့တကုံတင်သွားနော်ဖွားဟဲမအုံးမချော်လွဲပါစေဖဲပါစေမြစ်တာထားရလားမသိမြင်လဲလိုက်မလို့ဆိုဟုတ်တယ်ဦးကြီးဦးဖိုးထင်ကပြောတယ်ဟိုရောက်ရင်ငမင်းဟင်းကောင်းကောင်းချက်ကျွေးမယ်တဲ့ငရက်ဦးဟင်းလေးလဲစားကျင်သေးတယ်ဒီမှာဆက်သားချောင်းနေနေတိုင်းပြီးနေရတာဒါမျိုးကမြဝကျုံးပေါ်ရောက်မှစားရမှာကြားရတာနဲ့တင်ကျုပ်တောင်တရေရိုးလာပြီနောက်တော့ကတော့ပြိုလဲစိတ်မချအောင်လေအောက်ပြေအောက်ရွာသားတွေကဖြူဖြူချောချောတွေဆိုတော့ဒါကြောင့်လိုက်သွားမှဖြစ်မယ်ယောက်ျားဆိုတာတချုံခွဲတခါပေါ့မဟုတ်လားဘီယာတောက်တာများသွားလို့
ကျွန်တော်မခံချင်ဖြစ်သွားတယ်။တချုံကွယ်တမင်မိပါမြင်ရဲ့။မြင်ပြောမှာပဲငါလေးဆေးရောဂါတွေဖြစ်ရတော့မယ်။စိုးတမောင်ကတုတ်တုတ်မိတယ်။ဇက်တော့အောက်ပြည်သူတွေကမသိမြင်ပြောသလိုတကယ်ပဲချောသလားယင်။စိုးတမောင်ကတရေသိန်းကကျွန်တော်လေးလိုက်ချင်နေပြား။မင်းစားချင်ရွာပြန်ငါငါးကင်တွေယူလာပါမယ်တကူတကနဲ့လိုက်เสียမလို့ပါဘူးခမည်းငါးကင်ကဘာလို့ရမှာလဲချုပ်လဲအောက်သူတယောက်လောက်ရလို့ရညာလိုက်ပိုးပန်းကြည့်ချင်လို့ခမည်းဦးကြီးတော်အတက်လုံနဲ့အစဉ်ပြေသွားတာမဟုတ်ဘူးလားဗျချုပ်စွန်သွားရင်ခမည်းကျေးဇူးမမေ့ပါဘူးတာဦးလေးကိုခမည်းနာမည်ပေးမယ်ဒီမဲစောတက်မောင်လေးကန်ရှင်ကြီးကြားဘူးလား39မိနစ်ရထင်တယ်မနေ့လေးနဲ့ဘာတော်တယ်လဲမသိမသိဝန်ခံတာမဟုတ်ဘူးတွေ့ကြရပြီးတော့မယ်ကြီးကန်ရှင်ကြီးဆိုတာရှေ့စာဆိုကိုပြောတာသူကစာဆိုဘူးတဲ့ကြောက်ဖြူလည်းမနှမ်းနဲ့အောက်သူကိုလည်းမစမ်းနဲ့တဲ့ကြောက်ဖြူနန်းတော့ဖုံကတ်တယ်အောက်သူကိုစမ်းတော့ကုံတက်တယ်တဲ့ဟိုကုံစမ်းပါစေဗျာအချစ်အတွက်ပဲဟာပြောရမှာပေါ့နင့်မလေးကုံစီဟာတပဲ၆ပြားရှိတာ哦အချောင်းတီတွေမြောက်နေပြန်ပြီဆရာတော့ကြုံလဲလိုက်မယ်နော်ဒီလိုနဲ့ကျွန်တော်လည်းတပည့်ကျော်ဘိုက်ကလေးအဖို့ရဖို့အတွက်စောတမောင်ကိုပါခေါ်ဆောင်သွားရင်ဆုံးဖြတ်လိုက်ပါတော့တယ်။ကျွန်တို့ရွာကထွက်ရတော့မယ့်မနက်မှာဆရာလေးကိုကြည်နိုင်စေးဆရာကြီးဥယျာချန်တို့ရောက်လာကြတယ်။မောင်တုတ်ပြီးမိချောင်းတဲချေလေးရရင်ငါ့ဘို့ယူလာခဲ့ပါကွာစေးဖို့ချန်တို့။ဘရာဇီးလောကမှာနာမည်ကြီးနေတဲ့နန်းတွင်းရှာဖို့စေးတို့တဲချေပေါင်းချုပ်စေးရွှေကလေးတဲချေစေးတို့မှာမိချောင်းတဲချေဟာမပါမဖြစ်ပါရတာပဲ။မိချောင်းဆွေကမျက်စိနာခေါင်းခဲနာကြောင်ဝတ်သက်အတွင်းပူအမျိုးမျိုးကိုနိုင်နေမိချောင်းရေခုံအချောက်ကိုရေနဲ့တွေးလဲရင်လေကောင်းရောဂါပျောက်တယ်ကျွန်တော်လည်းအခုမှတတိယကစေးဘက်တတော်ဝင်တာပဲနော်ဟုတ်တယ်ဗျမိချောင်းရေဖက်နဲ့တွေရကဘာမှာဈေးကြီးနေတာအလားအတွက်တက်တက်မဟုတ်ဘူးအဲ့ဒီဖက်နဲ့ကိုစီးရင်မျက်စိနာရောဂါဈေးရောဂါတွေပျောက်တယ်ဆိုလို့မိချောင်းရေကပျော့ပြောင်းနေလေအယောင်တင်ထားရင်တဘာဝအကွက်အသွေးတွေရာလေလှပထင်ရှားတယ်။ဒါကြောင့်လူတွေကပတ်စံလက်ကအိအမျိုးမျိုးဆိုရင်ဒီမိချောင်းတရေကိုတုံးကြတယ်။ကပတ်ဘောင်းပြီးဓာရီတောင်ထုတ်လို့ရောင်းချနေကြတယ်။မိချောင်းတရားမဝင်ခိုးတက်နေသူတွေလည်းရှိနေလို့အစိုးရကတားမြစ်နေရတယ်။ဒုပါဠိလိုတော့တုတ္တမာရဂုံဘီလနတ်ကားလိုမိချောင်းကိုခေါ်တာ။အတိတ်ဘယ်ကရေအိုးအသွင်ဆောင်ပြီးတဒဝါရုတ်ကိုဖျက်ဆီးတတ်တဲ့အကောင်လိုအနက်ရတယ်။ခမရကမိချောင်းပြက်မှာဆိုတော့မိချောင်းနဲ့ပတ်သက်ပြီးတည်တည်တိထိုက်တာလေးတွေကိုပြောပြရအောင်လာတာစားတွေ့ပေါ့ဗျာကဘာပေါ်မှာကြားရချင်းသိတွေဆင်းတွေလူဝင်တွေလိုတလိမ့်ဆန်ကြီးတွေတက်ဖြတ်လို့တည်ရတဲ့လူဥယေထက်မိချောင်းတစ်မျိုးတည်းကတက်လို့တည်ရတဲ့လူဥယေကပိုများတယ်အာဖရိကတိုက်တစ်ခုထဲမှာမိချောင်းတက်လို့လူတွေတစ်နှစ်တစ်နှစ်ကိုထောင်ထဲချီတည်ကြတယ်တဲ့ဒီထဲမှာမိမနဲ့ကလေးတွေအများဆုံးပေါ့ကိုကြီးနိုင်စကားကြောင့်ကျွန်တော်ကြောချမ်းသွားတယ်။နားထောင်နေတဲ့ဦးကြီးဖိုးထင်ကလည်းဟုတ်တယ်ကွာ။ဒုစီမလည်းပါမဲကြီးတက်တဲ့တန်းအဓိကခံနေရတာမိမနဲ့ကလေးတွေချီပဲ။ဒီကောင်ကလူသားရဲ့အရာတောင်သိနေပြီနဲ့တို့ပါရဲ့။အဲ့ဒါကဘာအဓိပ္ပာယ်လဲဦးကြီးရဲ့။နားမရှင်းလို့ကျွန်တော်မေးလိုက်မိတယ်။ရွာလူကြီးတဦးကဒီလိုလေးကွယ်ဖိုးကြီးတော့မိချောင်းဖြစ်တယ်လို့ဆိုစကားရှိတယ်။မိချောင်းဆိုတာရှာမရှိဘူးကွယ်။ရှာရှိရဖို့မိချောင်းဖြစ်သွားပြီဆိုရင်လူတွေဒုက္ခရောက်ပြီသားမတ်သူကြက်စားနေတဲ့မြစ်ထဲမှာချမ်းသာရမရနိုင်ဘူးလို့ပြောတာအဲ့ဒါမဟုတ်ဘူးဗျဖို့ကြီးရင်မိချောင်းမဖြစ်ပါဘူးဖို့နဲ့မိချောင်းဟာတွားသောတော်ဝါအုပ်စုဝင်ဖြစ်တာတူပေမဲ့မျိုးစိတ်ချင်းမတူကြပါဘူးအိမ်မြောင်ကြီးရင်တောက်တယ်မဖြစ်တယ်လို့ပါပဲဖို့နဲ့မိချောင်းတဘာဝအလေးထားမတူပါဘူးစကားတစားအရာလှအောင်ပြောတာပါမိချောင်းမှာရှာမရှိဘူးဆိုတာလည်းမဟုတ်ပါဘူးဒါပေမဲ့ရှာကတူတူလေးအောက်မှာကတ်နေတယ်။လှုပ်ရှားလို့မရဘူး။အပြင်ထုတ်လို့လည်းမရဘူး။အရှာတာတော့တိပါရယ်။ဟိုမှာမင်းကောင်မလေးကြည့်နေတယ်။ရှာထုတ်ပြလိုက်စမ်း။အဲ့ဒါမှတောက်ကွာ။အဲ့ဒါတော့ဟုတ်တယ်ပြော။အောက်သားဆိုတော့ကျုပ်တို့ကိုယ်တိုင်မြင်ဘူးတယ်။မိချောင်းသားကအပုတ်မြန်တယ်။လက်လက်ဆက်ဆက်လှီရောက်တာ။ရှာတူတူလေးရှိတယ်။ရှာတာတူတာဒီကောင်တွေကအတန်ပြူချင်းအကျယ်ကြီးပြူနိုင်တယ်။ဟုတ်ရဲ့လားဦးကြီးဘိုးထင်ရဲ့ဟုတ်ပါကွာကျေကျေလောင်လောင်ကိုအော်ရာပင်လယ်ပိုင်းဒေသတွေမှာမိုးဥကျဆိုရင်သူတို့အော်တန်ကိုကြားရတတ်တယ်နားမလဲတဲ့လူတွေကအဲ့ဒါကိုပဲပင်လယ်ဟီရဲလို့ပြောနေကြတယ်ပုံမြင်တဲမှာတော့မိချောင်းဆိုတာ
ညာမရှိရဲ့ခက်အားအားအကောင်ပဲဗျ။ရုံကလည်းသူ့ရှာကိုညာဖြတ်သွားဖို့တယ်။တတုံးပေါ်မှာတင်ထားပြီးကြောင်ကိုနေရာညွှန်လိုက်တယ်။ကြောင်ရှာတော့မတွေ့တော့ဘူး။မိကြောင်ရှာကအပင်ပေါက်နေပြီ။အဲဒီကတီးတဲ့အတီးကိုဒါကြောင့်ကြောင်ရှာတီးလို့ခေါ်ထားတယ်။ကြောင်ရှာတီးကိုနှစ်ပေါင်အောင်စားရင်ကုဋ္ဌနူနာပျောက်တယ်တဲ့။ဟောဒီကကြောင်ရှာတီးရမယ်။မိမကိုကြောင်ရှာတီးနဲ့နာနာရရင်တိတ်ချစ်တယ်နော်။ဝယ်သွားပါလားကရွှေသူ။ပုံမြင်တပုတ်ထဲမှာလေမြောက်ကသူ့အသေးနှလုံးတွေရေသဖန်းပင်ပေါ်မှာထားခဲ့တယ်လို့လင်ပြောတာကိုရုံပြီးအစာကိုလက်လွတ်လိုက်ရတယ်။ဟုတ်တယ်ဖြို့ဒီအကြောင်းစိုးပိုင်စုထားတဲ့တခြင်းတပုတ်တောင်ရှိတယ်ကျုပ်ဆိုပြမယ်။တစောင်းတိုင်းကြားမှာပဲဆိုပါတော့ကွယ်ကျွန်ုပ်တားမြင်လိုက်ရတယ်။အပြင်မှာတော့မိချောင်းတွေဟာအင်မတန်ညံ့များတယ်။ရေစုံအတိုင်းတက်တုံးလိုမြှောက်လိုက်လာပြီးသူ့အစာတတဝါတွေကိုကိုက်ခဲတတ်တယ်။တကယ်ခမရေးကြုံလို့တိုက်ခိုက်ခြင်းရဲ့မိချောင်းရဲ့မျက်လုံးတွေနောက်မှာကလင်းအကျိတ်နှစ်ခုရှိတယ်။အဲ့ဒါကိုသာလက်နဲ့ကုတ်လိုက်။သူ့ကိုသွေးထွက်အောင်လုပ်ရင်လေရှည်ထဲမှာကြာရှည်မနေနိုင်ပါဘူးဗျာ။ထိုနည်းကမိချောင်းဘဟုသူတာအတော်ပင်ရှာလိုက်ပါတော့တယ်။ကျွန်တော်မြေယာစာတွတ်ပြီးဇနီးမသိမြင်တပည့်ကျော်ရောက်ပါဘိုက်ကလေးအဲ့မြောင်လူပြိုကြီးစောတမန်တို့ဟာကျွန်တော်ဦးကြီးဥပိုးတင်ခေါ်ဆောင်မှုဖြင့်ရန်ကုန်ကိုရထားနဲ့စုံစင်ခဲ့ကြကထိုမှတဆင့်ကားဖြင့်ရန်ကုန်စိတ်ကန်းကိုဆင်းခဲ့ကြပါရယ်။နထက်တမောဖြစ်မြဝကျုံပေါ်ဒဏိတော်ရွာကလေးရှိရာကိုခရီးဆက်ခဲ့ကြပါရယ်မသိမြင်ကတပြက်တောက်တောက်ရန်ကုန်ရောက်တော့ကုန်တိုက်ကြီးတွေကိုဝင်းမကြည့်လိုက်ရတာနားရယ်နော်ဝင်းကြည့်လဲမင်းဝယ်နိုင်တာတွေမှမဟုတ်တာမသိမြင်ရဲ့တရေကြယုံရှိတော့မှာပေါ့အဲ့ဒါလို့မဝယ်မချမ်းနိုင်တာရှင်အတုံးမကြလို့ကျမကိုလူတလောက်ငွေရှာမပေးနိုင်လို့မသိမြင်ရဲ့ဒေါသများအောင်ကကျွန်တော်ဘက်ကိုလှည့်လာတယ်ရှာကိုဘရိတ်အုပ်ကခက်မစိနေလိုက်ရှာတယ်လူပြိုကြီးစောတမောင်ကလည်းတမောင်ကျုပ်လည်းအဲ့ဒီကုန်တိုက်ကြီးတွေကိုရောက်ချင်တယ်ဗျာ။ရှင်မြမာကုန်တိုက်ကဈေးရောက်နေကောင်မလေးတွေနဲ့စကက်ကလေးတွေကလည်းတော်တော်တူတယ်။မျိုးရောက်ဖူးတဲ့ကောင်တွေပြောကြတာ။ဟုတ်မဟုတ်သွားကြည့်ကြလို့မျက်မြင်တွေ့မှဒူဟာယုံမားဗျ။စကက်တို့ကြည့်မယ်လို့ပြောတာနော်။တလဲမထင်ကြနဲ့။နင်းရဲ့ဝါသနာသိပြီးသားပါပြောစရာမလိုပါဘူး။အချိန်ရတာပဲ။အပြန်ကျတော့အေးလူလူဝင်ကြတာပေါ့ကွာ။ပါမဲကြီးကဒါမင်းရောင်ပြက်မင်းအတွက်ထိုက်တဲ့အခါချင်းငွေရအောင်ငါဆောင်ရွက်ပေးပါမယ်။ကြွတ်ပြီ။ကျုပ်အတွက်အင်ဒိုနီးရှားပါတဲ့တထဲတော့ဒီငွေတွေကနေဝယ်ပေးရမယ်နော်။ရွာဦးကျောင်းဖုန်းကြီးပြန်ပွဲမှာဝယ်ရအောင်။မသိမြင်ရဲ့ရွာဦးကျောင်းဖုန်းကြီးကဘယ်တော့ကအနှိမ့်စာရောက်လို့လဲ။ရှင်ပါသိလို့လဲ။ခရီးထွက်ကနေကျမသွားကြတော့နှာစည်းနေတယ်။ကျမတို့ပြန်ရအောင်တော့ခံကျမခံမယ်ထင်တယ်။မင်းကလည်းကွာနှာစည်းတယ်ဆိုတာအသက်နဲ့အဝေးကြီးပါကွာ။ဘိုက်ကလေးကတိုးတိုးရွတ်တယ်သူတယောက်တည်းကောင်းမဟုတ်။နင်ကငါ့ကိုပြောနေရလား။မသိမြင်ကလက်ခောက်ကဘိုက်ကလေးငယ်လေးကိုထောက်ကနေရောက်သွားပါတော့တယ်။ကောင်းကောင်းကောင်းမှနေထိုင်နေကျွန်ုပ်တို့မှပထမတော့ရေလန်းခီးသွားရခြင်းကိုနှစ်ချိုက်သဘောကျပေမဲ့မကြခင်မိုးဖွဲကလေးတွေပတ်ပြန်ကြောက်လာတဲ့အခါဟေးဘာလို့နေကြလဲကွာ။တမောသားရယ်ဒီမှာခီးတဲ့တွေမိုးပတ်နေပြီ။မိုးကဖြင်တွေချပါလားကွာ။ဟုတ်တယ်ဒီမှာအလုံးစုကုန်တော့မယ်။မိုးကဖြင်တွေကချလို့မဖြတ်ဘူးကွာမိုးဦးမှာလီဦးကလည်းအတိုက်ကျန်းနေမိုးကဖြင်တွေချထားလို့လီတိုက်ရင်တမောကိုတွန်းလဲတယ်လို့ဖြတ်ပြီးတော့မှောက်တက်တယ်အခုလိုနှစ်ဖက်လုံးဖွင့်ထားတော့လီယာဟိုဘက်ဒီဘက်တောက်လျှောက်ဖြတ်တိုက်နိုင်တာပေါ့ဒါဆိုလေကျုပ်တို့ဟော့ဟိုမိုးမပတ်တဲ့ဘက်ကိုကူးကြမယ်လာချလာချမသိမြင်ကဦးဆောင်ခေါ်လို့ကျုပ်တို့အုပ်စုတမောတစ်ဖက်ကိုပြေးကြတယ်ကျွန်ုပ်တို့လိုပင်လူတော်တော်များများကမိုးမပတ်တဲ့ဘက်ကိုစုပြုံပြေးသွားကြတယ်ဟေးဟေးဒီလိုမလုပ်ရအောင်ကွာဦးကြီးကလိုက်ဆွဲပေးမှမရပါဘူးကျွန်ုပ်တို့လူစုတစ်ဖက်ကိုရောက်တာနဲ့တင်းမောမှာတစ်ဖက်ထဲမှာအလေးချိန်စုသွားတာကြောင့်ထောင်ကစောင်းသွားပါတော့တယ်ကျွန်ုပ်တို့လိုပင်လူတော်တော်များများကမိုးမပတ်တဲ့ဘက်ကိုစုပြုံပြေးသွားကြတယ်ဟေးဒီလိုမလုပ်ရအောင်ကဦးကြီးကလိုက်ဆွဲပေးမှလည်းမရပါဘူးကျွန်ုပ်တို့လူစုတစ်ဖက်ကိုရောက်တာနဲ့တင်းမောမှာတစ်ဖက်ထဲမှာအလေးချိန်စုသွားတာကြောင့်ထောင်ကစောင်းသွားခြင်းဖြစ်ပါတယ်အမလီကြေကြပါဦးတင်းမောကြီးစောင်းနေပြီခရီးတွေရာကြောက်လန့်တကြအော်ဟစ်တန်တွေကငရဲပွက်တလို့ပော့ပွက်ညံနေတယ်။တင်မောမောက်တော့မယ်လောက်ကြပါအောင်။တင်မောဝင်တန်းများနေတက်တိနားလေသူတွေဟာလူတွေကိုနေရာကိုပြန်နေကြပါ။ဒီလိုတစ်ဖက်ထဲမှာစုနေတင်မောမောက်သွားပါလိမ့်မယ်။ဒီရောမှာကျွန်တော်တို့အပေါင်းလူတစုမှကိုနေရာကိုပြန်ပြေးကြရပြန်ပါတယ်။ခတ်တော့ပြီးကျုပ်ကမထားခင်နဲ့နော်။တင်မောကပြန်တဲ့သွားပါတယ်။ဒါပေမဲ့မိုးကဖွဲ့ရကနေတဲလာတယ်။ကျွန်တော်တို့မှာနေရာမှာထပ်မံမပြောင်းရွှေ့ရဲတော့ပဲမိုးပတ်သမျှငုတ်တုတ်ကလေးထိုင်ကခန်းနေကြရရ
လူစင်စက်မှရှင်းနေတဲ့ကြွက်ဆောက်ကလေးတွေဖြတ်ကုန်တယ်လေအေးတစ်ချက်ဝှေ့ရမ်းလိုက်တဲ့အခါခိုက်ခိုက်တုံအောင်မီးချင်းရိုက်တဲ့အတန်းကတမောခုံမောင်းတန်နဲ့အပြိုင်ထွက်ပေါ်နေပါတော့တယ်နောက်တစ်နေ့မနက်မှာကျွန်ုပ်တို့ဓဏီတော်ရွာကလေးကိုရောက်ရှိသွားကြတယ်ဓဏီတော်ရွာကလေးကအတန်းငယ်ကြီးမားတဲ့ချောင်းကဘာတစ်ခုမှာတည်ထားတယ်ရွာရဲရှိဖြစ်ကตาရလှတယ်လို့ဆိုနိုင်ပါတယ်ရွာသားအများစုဟာရေလုပ်ငန်းလို့ခေါ်တဲ့တန်ငါလုပ်ငန်းကိုအဓိကထားကအသက်မွေးမှုပြုကြသူတွေဖြစ်ပါတယ်ဥပိုးတရင်အိမ်ကိုရွာလူကြီးကလာရောက်တွေ့ဆုံပါတယ်လေဦးဆိုမှပါဇက်ဆိုရတဲ့ဘဝအခုတော့ပါမဲကြီးဟာတောင်းကျန်းလုံးတော့ရွာကလူတွေငါးဖက်မထွက်ရရကြပဲဒီတော့ဝင်ငွေမရှိဖြစ်ကုန်ကြတာပေါ့ဒီကောင်ကြီးရဲ့ရန်ကမြန်မြန်ကဲမှဖြစ်မယ်ကျွန်ုပ်တစ်ယောက်လုံးရောက်လာပြီပဲဘာမှမပူပါနဲ့တော့ကျွန်ုပ်ကဘယ်သားကောင်မှအလွတ်ပေးတဲ့ကောင်မဟုတ်ဘူးတွေ့ပြီနဲ့ပါမယ်ဒီပွဲမှာတွေ့ကြပြီပေါ့မိုးဆိုးတွေ့ပြီနဲ့အပြိုင်မိချောင်းပြစ်တဲ့ရန်ကုန်မြို့ကမိုးဆိုးတူလဲရွာလျောက်ဥကြောက်ခဲအိမ်မှာရောက်နေတယ်ကိုမင်းတင်းနဲ့လူကတော့တော်တော်ဂိုင်းဆိုင်များတယ်နိုင်ငံခြားရွှေရှင်ကားတွေကအာဖရိကမှာအမဲပြစ်နေတဲ့မိုးဆိုးကြီးတစ်ယောက်ပုံဖမ်းထားတာပဲစင်လောက်ကြံ့လောက်ချင်းသေးလောက်မှာပြစ်ချင်တာဒီမှာကငှက်ပြားချင်မဲ့ရှိတယ်အခုလိုအပြိုင်ဆိုင်ဆိုတော့ကောင်းတာပေါ့ဗျာသူလဲသူနေနဲ့သူကျုပ်လဲကျုပ်နေနဲ့ကျုပ်ပေါ့ဒါထက်အခုတလောပါမဲကြီးဘလူအန်တရများပေးသွားသေးလဲညမော်ဆိုတဲ့ကောင်လေးတကောင်အားလုံးတားနေရဲ့ကြားတွေကကတလောက်ပိုက်ချမဲဆိုပြီးလီတစင်းနဲ့ဆွတ်ထွက်သွားတာပါမဲကြီးအစာဖြစ်သွားလျက်တနာစရာဗျာအမေမုတ်ဆိုးမကြီးကိုလှုပ်ကျွေးနေရပါကြားရတာစိတ်မကောင်းစရာပဲကျုပ်အ мян ဆုံးနှိမ်နှင်းပြတ်ပါမယ်မသိမြင်ကကျွန်ုပ်တို့စကားဝိုင်းမှာမပါနိုင်ပါဘူးတမောပေါ်မှာမိုးမိလာပြီးအရေးပတ်ကဖျားနေတယ်စောတန်မောင်လေးမသိမြင်ကိုတရင်မေးပြုစုနေကြတဲ့ရွာကကောင်မလေးများအလယ်မှာရောက်နေကြတယ်မမမြင်ဘာလို့ချင်းတည်းလဲပြောနော်ကျွန်တော်အနားမှာပဲရှိမယ်အိုးငန်းငန်းလို့နဲ့အေးမုတ်ဆိုးကျော်ငန်းစေးတစ်ခွက်လောက်တိုက်လိုက်ရင်ပျောက်သွားမှာပါမထင်ဘူးဗျာကျွန်တော်ယောဂါကမွေးရပါယောဂါ။အိုးရှင့်အောင်ပြောနေရမဟုတ်ပါဘူး။ဖျားနေတဲ့သူကိုပြောတာ။ကျွန်တော်လဲရွာမှလှီလော်ကျွမ်းကျင်ရဲရဲနဲ့လူငယ်တဦးကိုတောင်းကဒီပေါမဲကြီးကျက်စားတဲ့နေရာတွေကိုအရင်လိုက်ပြီးတော့လေ့လာခြင်းနဲ့ကဲပိုက်ကလေးမင်းလဲလိုက်ခင်နော်။ Okay ။အများအတွက်ဆိုရင်စွန့်ပြီးသား။ဆက်တော့ကျုပ်တော့နေခဲ့မယ်နော်။ဟောရီကမမမြင်အခြေအနေကစိတ်ချရတာမဟုတ်ဘူး။မင်းပါလာလဲလှီလီးယုံပဲရှိတယ်။ဒီမှာပဲနေခဲ့တာကောင်းပါတယ်။အိုဘာဝိတ်ဖြစ်နေတယ်မင်းတို့နှစ်ယောက်ကန်ဆမ်းမဲဖောက်ပြီးမဟာကန်တူးရှင်ကိုရေထဲချရမယ်လီလော်တဲ့လူငယ်လေးရဲ့အမိမှာကြော်တင်းဆိုသူဖြစ်ပြီးလီကိုအတော်ပင်ကျွမ်းကျင်နိုင်နှင်းစွာလှော်ခတ်နိုင်သူဖြစ်ကြောင်းတွေ့ရတယ်တက်နှစ်တက်ထုပ်ပုံညှင့်သားလို့ရေတံမှမကြားရအောင်လှော်နိုင်တယ်လီမှာအတန်မမြီတရွေ့ရွေ့သွားနေတယ်မှန်ပါတယ်လူသူရှိန်းကတိတ်ဆိတ်လာတဲ့ချောင်းအတွင်းမှာတက်ခတ်တန်ထွက်နေပါကမိချမ်းကိုရှောင်ပြေးနိုင်ဖို့အတန်ပေးသလိုရှိနေပါတယ်လီလော်ရာကိုရက်လိုက်ပြီးတနင်္လာကိုမောင်းကြော်တင်ညွှန်ပြလိုက်တယ်။ကြီးလိုက်တဲ့အခါချောင်းဆန်နွန်တောင်းပြန်ပေါ်မှာဗစက်ဖြဲကငြိမ်သက်နေတဲ့မိချောင်းကြီးကိုမြင်လိုက်ရှာတယ်။မိချောင်းကြီးဟာကျွန်ုပ်ထင်ထားထက်ပင်ပိုပြီးကြီးမားနေတယ်။မျက်လုံးများကိုမိကငြိမ်သက်နေပုံထောက်ရင်အနားယူအိပ်စက်နေခြင်းဖြစ်ရန်တူပါတယ်။ကျွန်ုပ်ကလှီကိုရှေ့ကိုတူရန်အချက်ပေးလိုက်ပါတယ်။တက်ခတ်တမ်းမကြဘဲလှီကညှင်သားစွာရွှေ့သွားတယ်။ကျွန်ုပ်လည်းလှီနေရမှာထောင်းမိထားတဲ့ကျွန်ုပ်ရဲ့လက်ဆွဲတော့အမဲပြက်တဲ့နက်ကိုအသာအယာမယူလိုက်ပါတယ်။ကျွန်ုပ်ချင်းကက်လာတော့မိချောင်းကြီးကရိတ်စားမိရန်မတူပါဘူး။နီးကက်လာတဲ့အခါဟထားတဲ့မိချောင်းကြီးရဲ့ပါးစပ်ထဲမှာငှက်ငယ်တကောင်ကိုတွေ့ရပါတယ်။ထိုငှက်ကလေးမှာပိုးနှံစားငှက်ကလေးများပင်ဖြစ်ပါတယ်။ကြောကုန်းပေါ်မှာလည်းတကောင်နားနေတော့တွေ့ရတယ်။ထိုငှက်ကလေးများရဲ့သဘာဝမှာကြံ့မိချောင်းစားတဲ့သားကောင်ကြီးများထံမှမိကက်နေထိုင်ပြီးထိုသားကောင်ကြီးများရဲ့ခန္ဓာကိုယ်မှာတွဲကက်နေတဲ့ပိုးကောင်လေးတွေကိုကောက်ယူစားတဲ့ဒလိဖြစ်ပါတယ်။ဒလိဆန်တို့ရဲ့လောကမှာအပြန်အလှန်အကျိုးပြုကမိဘွေနေထိုင်တဲ့သဘာဝတစ်ခုဖြစ်ပါတယ်။ကျွန်ုပ်လေးဖြဲထားတဲ့မိချောင်းပါးစပ်အတွင်းကိုပိတ်ခတ်ရန်ကျွန်ုပ်တနက်ကိုမြှောက်အလိုက်မှာပါးစပ်ထဲမှာငှက်ငယ်ကလေးနဲ့ကြောကုန်းပေါ်မှာငှက်ကလေးတွေအတောင်တစ်ဖြတ်ဖြတ်ခတ်ကထပြန်မာတော့တယ်။သူတို့ပြန်တန်းလိုက်မှာမိချောင်းကြီးအဖို့အန်ဒီရဲ့ရှိနေပြီဆိုတဲ့အမှတ်သားပင်ဖြစ်ကြောင်းအတွေ့အကြုံအရသဘောပေါက်နေပြီဖြစ်တော့မိချောင်းကြီးလည်းဝန်းကနေရေထဲကိုထိုးစင်းကငုံရှိုးသွားပါတော့တယ်။မိချောင်းတကောင်တလောက်လှည့်မြန်စွာလှုပ်ရှားနိုင်လိမ့်မယ်လို့မထင်တဲ့ကျွန်ုပ်မှအံ့ဩတူဝေပြီးတော့ကြံ့ရခဲ့ပါတယ်။အရွယ်နဲ့မလိုက်အောင်လှည့်မြန်တဲ့အကောင်တွေပဲဆရာတော့ဘိုက်ကလေးကမှတ်ချက်ချတယ်။ကျော်ရင်ကရေထဲမှာဆိုရင်ဒီထက်လှည့်မြန်သေးတယ်။ပြီးတော့ကုန်းပေါ်မှာလည်းအားခွန်ပိုကြီးတယ်။ခ
မများလေးလှေဦးကထိုင်နေတဲ့တတိထောင်မိချောင်းပုံရင်ခံနေအောင်မယ်ရှည်တဲ့ကမိချောင်းလက်နဲ့လှမ်းပုတ်တာမိပါမလားကွာလက်နဲ့လှမ်းပုတ်တာတော့မဟုတ်ဘူးအမိနဲ့ရိုက်ချတတ်တာဒါပေမဲ့အဲ့ဒါကိုပဲမိချောင်းပုတ်တယ်လို့ဒီရက်မှာခေါ်ကြတာနောက်ဆိုရင်ဒီလိုပိုးစားတဲ့ငှက်ကလေးတွေရှိရင်တတိထားရမယ်ဟဲ့ငါတကာကြံ့ပြစ်တော့လေကြုံဘူးပြီ။អော်ပြီးတတိပေးလို့ကြံ့လွတ်ပြေးသွားဘူးတယ်။ကျွန်ုပ်တို့လှေဖြည့်ရွာဘက်ကိုပြန်လှည့်လာစဉ်ချောင်းကိုစမ်းတက်လာတဲ့အဖြူရောင်မော်တော်ဘုံငယ်တစ်စင်းကိုတွေ့ရတယ်။မော်တော်ဘုံဥပေါ်မှာတနက်ကိုလက်တဖန်းနဲ့ကရင်ခါထောက်ရက်နေတဲ့အရက်မြင့်မြင့်တရေချက်ကင်းနဲ့လူတွေ့ရတယ်။မောင်ကျော်တင်းကတီတူတဲ့င်းပေးတယ်။အဲ့ဒါရွာလေမှာတဲနေတဲ့မြို့ကောင်မဟုတ်ဆိုကိုမင်းတင်းဆိုတာပဲ။သူကအာဖရိကမှာတော့အမေးသွားပြက်ဖူးတယ်လို့ပြောတယ်။ထိုလူကလည်းကျွန်ုပ်တို့တည်တင်းကိုကြားပြီးဖြန့်တူပါတယ်။ကျွန်ုပ်တို့ရဲ့တောဆန်ဆန်ကွားကြကြပုံကိုအထင်သေးတဲ့မျိုးလုံးများဖြင့်ကြည့်သွားတယ်။တိုက်ခေါ်တယ်။ပုံစံကတော့အပြည့်ပဲဆရာတို့ရဲ့။ကျုပ်အထင်တော့ပုတ်တင်ညူတော့ပြက်ဖူးမဲ့ဟန်မတူ။မော်တော်ဆက်တန်ကြားရတဲ့မိချမ်းကရှောင်နေတော့မှာပေါ့။ကျွန်ုပ်တို့ပြန်ရောက်တဲ့အခါသမင်းပွဲအသင့်ဖြစ်နေပြီ။စူဖြိုးနေတဲ့ရေချိုငတလောင်ကြီးများစားနေရင်ထမင်းဝိုင်းမှာမထခင်ပါပဲမျက်လုံးတွေလေးလံကအိတ်ချန်လာပါတယ်ထမင်းစားရင်ပါမဲကြီးနဲ့မထက်မက်ပဲတွေ့ရရပုံတွေကိုပြန်ပြောမိတယ်ဒီကောင်ကြီးကတိတ်ပါနဲ့တာတတိထားနေပြီတော့ခက်တာကိုမင်းတင်ပဲဗျဒီလူကကျွန်တော်လုပ်ငန်းကိုအနှောက်အယှက်ပေးတယ်လို့ဖြစ်နေတယ်ဘိုက်ကလေးကဝင်ပြောတယ်ကျွန်တော်ကတော့ဒီလိုပဲပေါ့ကွာဘယ်လုပ်ငန်းမဆိုအပြိုင်ဆိုင်လုပ်ရမှာတိုးတက်တာအခုလဲဒီလူနဲ့တို့ဘသူတာရဲဆိုတာပြန်ချရမှာမင်းကိုအကူအညီပေးနိုင်တဲ့လူတယောက်တော့ရှိတဲ့နယ်ကွာ။ဦးမင်းကင်းနဲ့ရွာစုံကချောင်းဆက်မှာတယောက်တည်းနေတယ်။ဒီလူကမျိုးရိုးစင်ဆက်မိချောင်းကိုအရှင်လက်လက်ဖမ်းလာတယ်လို့ထူစကားကြောင့်ကျွန်တော်အံ့အသင့်သွားတယ်။ဟုတ်ပါမလားဦးကြီးရဲ့။မင်းနဲ့ကိုယ်တိုင်တွေ့တော့သူပြောလိမ့်မယ်။အခုရောဘာလို့မဖမ်းတာလဲရင်ဘယ်ဖမ်းနိုင်တော့မလဲကွာ။သူ့တက်က80ကျော်နေပြီ။သူနဲ့တွေ့ရင်မင်းအကူအညီဖြစ်မယ်စကားလေးပါလေကြားရပါလိမ့်မယ်။နောက်တကမိချောင်းအပြည့်ထွက်ရင်ကျုပ်လဲလိုက်ခဲ့မယ်ဗျာနော်ဆရာတော်ဘယ်နဲ့စိတ်အပြောင်းလဲမြန်လာကြည်လားကိုစောရဲ့စောတယ်မှာကကျွန်တော်အနားမှာတုတ်ကက်ကဒီလိုဆရာတော်ရဲ့မနက်ကမမမြင်ကိုပြုစုနေတဲ့ကောင်မလေးတွေထဲမှာတော်တော်လေးလာတဲ့ကောင်မလေးတယောက်ပါလာတယ်သူ့နာမည်ကမြခင်နဲ့တလုံးကမိချောင်းကိုလိုတည်သွားတဲ့မြမောင်ဆိုတဲ့ကောင်လေးရဲ့အမပဲတော်တော့ကျုပ်သဘောပါပဲကိုရင်စောကရောက်ဖာလောင်းအတွက်လက်စားချေတဲ့အနေနဲ့မိချောင်းဖမ်းပြမယ်ဆိုတော့ဒါပေါ့ဗျာဒီမိချောင်းကိုဖမ်းနိုင်ရင်ကျုံလေးများခင်စီမှာမျက်နှာသာရှာမယ်မဟုတ်လားဒီတော့ကျုပ်အချစ်ကြီးလေးနီးစပ်သွားပြီပေါ့အချစ်အတွက်တလောက်တော့စွန့်စားရမှာပေါ့အင်းလေခမည်းစကားနဲ့ခမည်းပဲဒီတခါကျုပ်တို့မိချောင်းပြစ်ထွက်ရင်ခေါ်ပါမယ်อืมကိုစောတမောင်တို့များရဲရင်ပါပဲကျုပ်တို့နဲ့လိုက်မယ်ဆိုရင်ခမည်းကိုအရင်တင်တန်းပေးရမယ်ဘာလဲမိချောင်းဖမ်းတင်တန်းလားမဟုတ်ပါဘူးဗျာမိချောင်းကဝေးပါသေးတယ်မိချောင်းနဲ့ခက်ဆင်ဆင်တူတဲ့အကောင်ပုတ်တင်ညူဖန်းတင်တဲ့နေအားလုံးကဝိုင်းရီကြလို့စောတက်မောင်လည်းအဆက်ပြေသွားပြေလုံနေရှာပါတယ်လူပြိုကြီးရှက်သွေးဖြာသွားပြီမင်းတို့စားပြီးရင်ဦးမင်းကင်းစီကိုသွားကြရအောင်ဟုတ်ကဲ့ပါဦးကြီးဒီလိုနဲ့ကျွန်တော်ဘိုက်ကလေးနဲ့စောတက်မောင်တို့လည်းဦးကြီးခေါ်ဆောင်ရရွာအောင်ရှေ့ဦးမင်းကင်းတဲလေးရှိရာကိုထွက်ခွာလာခဲ့ပါတော့တယ်ချောင်းဆက်တဲကလေးအတွင်းမှာပင်ဦးမင်းကင်းကသူတို့ကိုအိတ်ခံတယ်အသက်80ဆိုတော့အိုမင်းမဆွမ်းရှိပြီ။ရခင်ကမိချောင်းတကောင်ကိုအရှင်လက်လက်လက်ရဖမ်းခဲ့သူလို့ပြောရင်ရုံရခတ်လာအောင်ပဲ။လက်ပြင်ကိုင်းကိုင်းနံယိုးပြိုင်ပြိုင်ရှိနေတယ်။ဒါရီကတော့ဘသူမှပြေးမလွတ်နိုင်တဲ့ဇရာရဲ့အထိတ်အမှတ်တွေပေါ့ကွာ။တခါတော့ကအဘရဲ့တကူလုံးဟာတွက်သားတွေအဖုဖုအထစ်ထစ်နဲ့ပေါ့။သူ့ရဲ့တဲနေရန်အတွင်းမှာလွှားထားတဲ့ပိုက်တွေကသူ့ဘဝလိုပင်ဆွေးမြေ့ပေါက်ပြင်းနေတယ်။ထောင်ထားချိတ်ထားတဲ့မိန်းတွေတနွတ်တို့ရလေတန်ကြီးတက်ကဖုံလင်းလင်းကန့်ညိနေကြတယ်။မိချောင်းဖမ်းပုံလေးရှင်းပြပါအောင်ပါ။အေးငါလေရွှေထီးဆောင်ကေတော့အကြောင်းကိုပြန်ပြောချင်နေရဒီလိုကွ။တို့မျိုးရိုးစင်စက်အသုံးပြုခဲ့တဲ့ပညာပဲဆိုပါတော့။ဟုတ်ကဲ့။မိချောင်းကိုလက်နဲ့ဖမ်းတဲ့အခါယူသွားတဲ့လက်နဲ့ရဲလို့မရှိပါဘူး။ခိုင်ခိုင်ကျိုးရှိရှိတချောင်းရဲ့ဖော်တုံးတုံးလောက်ပါပဲ။ဖော်တုံးဆိုတာကလက်မှုတုံးဆိုပါတော့ကွာ။တောင်ပြင်မှာနားနေတဲ့မိချောင်းနာကိုကတ်သွားပြီးဖော်တုံးလှမ်းပြလိုက်တာပဲမိချောင်းဆိုတဲ့အကောင်ကြီးကတော်တော်ဒေါသကြီးတဲ့အကောင်လေးကသူ့စီရောက်လာတဲ့ဖော်တုံးလှမ်းကိုင်းလိုက်တော့ဖော်တုံးမှာအစဲတွေစိုက်နေပြီးပြန်နှုတ်မရတော့ဘူးဗဇက်ကဟမရပဲစိတ်နေတော့တာပဲမိချောင်းမှာဗဇက်လိုပဲတခြားကြောက်စရာကောင်းတဲ့နေရာကအမိပဲကွာအမိနဲ့အရိုက်ခံရလို့ကတော့မတက်တောင်မှတ်
ဒါကြောင့်ဒုတ်ရှိရှိကိုထောက်ပြီးမိချောင်းရဲ့လက်နောက်နှစ်ဖက်နေရာကျောပေါ်ခုန်တက်လိုက်တယ်။ဒါကြောင့်ဒုတ်ရှိရှိကိုထောက်ပြီးမိချောင်းရဲ့လက်နှစ်ဖက်နေရာကျောပေါ်ခုန်တက်လိုက်တယ်။အဲ့ဒီနေရာကိုအမိနဲ့ရိုက်လို့မမီတဲ့နေရာပဲ။မိချောင်းကိုခွာစီပြီးကိုမပါလာတဲ့ကျိုးနဲ့အဲ့ဒီလက်နှစ်ဖက်ကိုနောက်ပြန်တုပ်ပြီးတော့ဟာတော်တော်အသေးရစရာကောင်းတဲ့အလုပ်ပဲ။ရဲရင်ဘူးနဲ့ကြွန့်ကျင်ဘူးတော့လိုတာပေါ့ကွာ။ခက်ခက်ခဲခဲအလုပ်တော့မဟုတ်ပါဘူး။အဲ့ဒီလက်နှစ်ဖက်ကိုကျိုးနဲ့တုပ်ပြီးရင်မိချောင်းကလမ်းရှောက်လို့မရတော့ဘူး။လှုပ်ရှားလို့မရတော့ရှုံးပြီပေါ့။ကိုကမျိုးဝါးတစ်လုံးနဲ့အမိကနေနှုတ်ဖျားအထိကျိုးနေချီအောင်မယ်။ပြီးရင်လူနှစ်ယောက်ထမ်းယူလာလို့ရပြီ။ရေထဲမှာတော့မဖမ်းဘူးကွာ။ရေထဲမှာဆိုရင်မိချောင်းဟာကုန်းပေါ်မှာထက်သုံးလေးဆပို့ပြီးတော့တန်ပါတယ်။ရေပြင်းမယ်။ရှင်နိုင်ဖို့မလွယ်ဘူး။ဒါပေမဲ့ရေထဲမှာပဲမိချောင်းနဲ့တကူချင်းတက်ခဲ့တဲ့လူတွေလည်းရှိပါတယ်။တာဇန်မဟုတ်လားအဖ။ဦးမင်းကင်းကရှိကတာဇန်ဆိုတာရုပ်ရှင်ထဲကဆက်လိုက်ပါကွာ။မင်းတို့ကြည့်ကောင်းအောင်ရိုက်ပြထားတာပါဟာတကယ်တက်ပြတာမဟုတ်ဘူးမန်နန်းရာဇဝင်တော်ကြီးထဲမှာပါတယ်လေကွာသူရဲကောင်းရမန်ကထွေးဆိုတာနရပတိစီသူမင်းလက်ထက်ကပဲဘယင်ကရွှေကျက်ရဲ့ဖျားကိုထီးတင်ဖို့ဖောင်တော်နဲ့အသွာမြစ်ထဲကမိချောင်းတကောင်ကဖောင်တော်ကိုကျောင်းနဲ့ဝင်ပြီးထမ်းထားလို့သွားမရဖြစ်နေရတဲ့တော်တော်ကြီးတဲ့မိချောင်းနေမှာပဲနော်ဖောင်တော်ပေါ်မှာပါလာတဲ့သူရဲကောင်းရမန်ကထွေးဟာဓာတ်ကိုကိုက်ပြီးရေထဲကိုခုံဆင်းသွားတယ်မိချောင်းနဲ့တက်ကမိချောင်းနိုင်အောင်တက်နိုင်ခဲ့တယ်။ရမန်ကထွေးကကုန်းပေါ်မှာလဲဇင်တွေကြားတွေတော့တကူချင်းတကောင်ချင်းရှင်သက်ရှဲတဲ့လူတဲ့။ဘယင်ကတိတ်သဘောကြပြီးသမီးတော်နဲ့ပေးစားတယ်။သူကောင်းပြုတော်မူတယ်။ရန်အပေါင်းကိုအောင်နိုင်တဲ့အတွက်အနန္တသူရိယလို့ဘွဲပေးတော်မူတယ်။အားကျစရာပဲအပါရဲ့။တို့ဗမာရီမျိုးရိုးပီစာမညံ့ခဲ့ပါဘူးကွာ။ဟုတ်ကဲ့။ငါတို့ဗမာရုပ်ရှင်မင်းသားချစ်ရွှေကြီးလဲမိချောင်းနဲ့တက်ပြဖူးတာပဲ။မိချောင်းအလက်စားပေါ့ကွာ။အမလီပေါ်တီးတီးမထင်နဲ့မိချောင်းကရေထဲမှာဆိုတော့ချစ်ရွှေကြီးတော့မျက်လုံးပြန်သွားတယ်ဆိုပဲမျက်နာရောရှင်ဘက်မှာပါအမိနဲ့အရိုက်ခံရလို့ဆက်ပြင်းပြင်းဖြစ်တာတပတ်လောက်ကုอยู่ရတယ်ဆန်နှင်းနဲ့မတည့်ဘူးနော်ကျွန်တော်ကြားဘူးတာပြောရအောင်မယ်ပါရှင်မွေးလုံးနဲ့မင်းနနာဇလန်းလေးငမိုးရိပ်ဆိုတဲ့မိချောင်းလေးပါတယ်မင်းနနာကရှင်မွေးလုံးရှိရာတစ်ဖက်ကတန်လင်ဘက်ကိုငမိုးရိပ်စီးပြီးတော့သွားနေကြတဲ့အဲ့ဒါကိုတနေ့ဇက်သပင်ပွဲမှာကပြတယ်အဲ့ဒီဇက်ကိုတရုတ်ကြီးအတီးလေးလာကြည့်တယ်။အတီးကအာကားပေါက်ပေါ်ဗျ။မြန်မာမှုကိုတိတ်မျက်နှာနှစ်သက်တယ်ဆိုပဲ။အဲ့ဒါလိုလာကြည့်တော့ဇက်ထဲမှာမင်းနနာကငမိုးရိပ်မိချောင်းကြီးစီးပြီးသွားတာကိုဖွဲ့ကြည့်ပရိသတ်နဲ့အတီးဟာတိတ်သဘောကျတယ်တဲ့။ဒီလိုနဲ့မင်းနနာဟာတနေ့မှရာသီဥတုအခြေအနေမကောင်းလို့မိချောင်းကြီးအပေါ်မစီးပဲအဲငမိုးရိပ်ရဲ့ပါဇက်ထဲမှာခူအောင်ပြီးတော့လိုက်ခဲ့တဲ့။မိချောင်းကပါဇက်နဲ့ငုံထတာပေါ့လေ။ရာသီဥတုကြမ်းတမ်းနေတော့တဖက်ကန်းကိုကူးရမှာခါတိုင်းထပ်ပေါ်ပြီးအချိန်နောက်ကြပါရောတဲ့တဖက်ကန်းရောက်တဲ့အခါငမိုးရိပ်မိချောင်းကဗစက်ဟပေးလိုက်တော့မင်းနန္နာထွက်မလာနိုင်တော့ဘူးအထဲမှာအသက်ရှုံမွန်းချက်ပြီးအနှိမ့်စသဘောနဲ့ကိစ္စချောပါလေရောဝဲကြီးပြိသက်တွေကစိတ်မကောင်းဖြစ်ပြီးတော့ငိုရိုကြတယ်အတီးကအဲ့ဒါကိုအံ့ဩပြီးဘာဖြစ်လို့ငိုရလဲမေးတဲ့မင်းသားလေးမွန်းပြီးတော့မသေးသေးမဲတေးတာကိုစိတ်မကောင်းလို့ငိုကြတာလို့ပြောတော့အတီးကထောပေါင်းပြီးတလောက်ရေထဲမှာငှက်တွေတမ်မှန်တွေလှေတွေရှိနေတာတော့မရှိပဲမိချောင်းမှာစီးကျင်တဲ့ကောင်းတေးတာပဲကောင်းနေတဲ့မိချောင်းဆိုတဲ့တတော်မျိုးဟာအင်မတန်ရက်ဆက်တယ်ကွာညံလေးများတယ်လူရှိရဲ့ရေစိတ်တွေကိုတတုံးရောင်ဆောင်ပြီးချင်းကပ်လာတက်တာကြည့်ပေါ့ရေပြင်မှာလှိုင်းကျက်ခွက်ကလေးတွေစိတ်နေတတိထားတော့မိချောင်းရှိတယ်ညာဘက်လှေနဲ့သွားရင်မိထုတ်ကြည့်လက်နဲ့တမီးရောင်ထဲမှာနေရင်းနေရာတွေ့ရင်အဲ့ဒါမိချောင်းရဲ့မျက်လုံးတွေပဲသူ့ကိုလိုက်ရှာပြတ်တာထက်မိချောင်းတိုက်ကိုရှာပြီးတော့အဲဒီကစောင့်ပြတ်တာပိုကောင်းတယ်။မိချောင်းတိုက်ဆိုတော့အဲဒီမှာရွှေငွေရတနာတွေလည်းရှိမှာပေါ့။ငါပြောတဲ့မိချောင်းတိုက်ဆိုတာကမိချောင်းတွေနေဖို့စောက်ထားတဲ့အတိုက်ကိုပြောတာကွာ။အထူးသဖြင့်ချောင်းပြားတွေမှာအတိုက်လုတ်တက်တယ်။ငှက်ကြီးတောင်အပင်တွေပေါက်တဲ့အရက်မှာပိုလုတ်တယ်။ငှက်ကြီးတောင်ရွက်တွေကိုကိုက်ပြီးဥကျဲမှာဖုံးလိမ့်ရှိတယ်။ငှက်တွေအတိုက်တွေစောက်တာနဲ့အတူတူပေါ့နော်အဖ။အေးလူတွေဖို့တော့အိမ်ပေါ့ကွယ်။ကျွန်တော်တို့ကြားဘူးတာရှိတယ်အဖ။မိချောင်းလေးတွေမပေါက်ခင်ဥချင်းကနေချောင်းနဲ့စင်ဖို့လမ်းကိုမိချောင်းမကြီးကလှုပ်ထားတယ်တဲ့ပေါက်လာတဲ့မိချောင်းပေါက်ကလေးတွေချောင်းနဲ့ဆင်းလာတာကိုအဲ့ဒီလမ်းဝါကနေပါဇက်ဟပြီးတော့စောင့်နေတိတ်တဲ့ပါဇက်ထဲဝင်လာတဲ့အကောင်စားတယ်ဘီးကိုလမ်းလွဲထွက်သွားတဲ့အကောင်တွေကိုပဲလွတ်တယ်ဟုတ်လားမဟုတ်နိုင်ပါဘူးကွယ်တို့တော့တစ်ခါမှမကြုံဘူးပါဘူးတရဝမှန်သမျှကိုယ့်ရင်သွေးကိုချစ်တာကြီးပဲဒီလိုလှုပ်ရက်လိမ့်မယ်လို့မထင်ပါဘူးကျွန်တော်လဲကြာဝနာဝရှေစကောက်မိရပြန်တယ်
ကျွန်ုပ်ကြားဘူးရာကမိเจ้าနေရအမိနဲ့ဆိုင်ပြီးသူတို့ဖမ်းမိတဲ့တတော်ဝါတွေကိုကြောကုန်းပေါ်ကနေတင်ခေါ်သွားတယ်တဲ့ဟုတ်တယ်လေကြောပေါ်ကစူးတောင်နှစ်ခုချာမှာတင်ခေါ်သွားတာပဲအဲ့တော့လူတွေကအလောင်းစင်လို့ခေါ်ကြတယ်အမလီကြောက်စရာကြီးပဲကျွန်ုပ်ကြားဘူးရာကအဲ့ဒါလိုခေါ်သွားတဲ့လူကိုမစားခင်မြေကြီးပေါ်မှာချထားပြီးတော့မျက်ရည်ကျတယ်တဲ့ပြီးတော့ဥသုံးချိန်တိုက်တယ်တဲ့အဲ့ဒီအချိန်ထိပြေးနိုင်လွတ်တယ်လို့ပြောကြတယ်ဒါလည်းအချက်ကားပြောနေကြတဲ့စကားပါကွယ်တခုတော့ရှိတယ်အဲ့ဒီသူ့ရဲ့သားကောင်မိချောင်းကသူ့သားရဲ့တွင်းကိုယူသွားတတ်တယ်သားရဲ့တွင်းဆိုတာရေအောက်ရှူတွေမှာလှုပ်ထားတာသူ့အတွက်အစာလောင်တဲ့နေရာပေါ့ကွာတချို့သားကောင်ကြီးတွေဆိုသူကတခါတည်းကောင်မစားနိုင်မဲ့哦ပုံမှန်ပဲတဖြည်းဖြည်းစားတယ်ဒီကောင်တွေကအပုပ်ဆက်ကြိုက်တဲ့ကောင်တွေ哦ကျေးဇူးပဲအဖေဒီနေ့ကျွန်တော်တို့မိချောင်းနဲ့ပတ်သက်ပြီးတော်တော်ဗဟုသုတတိုးသွားတယ်ကျွန်ုပ်တို့လည်းအဘအုံမင်းကင်းကိုလက်ဆောင်ပါလာတဲ့အညာထညက်များဖြင့်ကတော့ပြီးတော့ပြန်လာခဲ့ပါတော့တယ်။နောက်တနေ့မှာတော့ကျွန်ုပ်တို့လှေပေါ်မှာစောတင်မောင်တယောက်တူးပါလာတယ်။သူကတနုတ်ကိုကင်လာတယ်။အသွားကိုအောက်ဆိုင်ထားပြီးကင်မှာကိုစော်ရဲ။လှေလူးလူကိုပိုက်ကိုထိုးမိပြီးသားဖြစ်နေပါလိမ့်မယ်။တနုတ်ဆိုတာကမိချောင်းကိုထိုးရမှာအသုံးပြုတဲ့မိန့်တမျိုးပင်ဖြစ်ပါတယ်။ကိုကုတ်ကိုရံမှန်ငထွေးများမှတ်နေလား။ဆရာတို့ဒီလိုအန်ဒီရဲ့ကင်းနဲ့လက်ဖွဲ့ဆောင်ထားဖို့ကောင်းတယ်။သူ့လက်မောင်းမှာချီထားတဲ့လက်ဖွဲ့တစ်ခုပြကပြောတယ်။ဘသူပေးထားရလဲ။ကပိယကြီးကိုထုလုပ်ပေးထားရလေ။သူကဒီမိချောင်းကြီးဟာနတ်မိချောင်းကြီးလို့ပြောတယ်။ဖျားတိုက်ကိုစောင့်နေရတဲ့။တခါကရွာပြည်ရေးဆက်မှာဈေးလေးတစုကဘာပြူတော့ရေထဲပဲပါသွားတယ်လေ။အိတ်ထဲကယတနာတချို့ထွက်လာတယ်။ငွေနဲ့လှုပ်ထားတဲ့တထွာလောက်ရှိတဲ့မိချောင်းရုပ်ကလေးလည်းပါတယ်။အဲ့ဒါတွေရွာဦးချောင်းဆရာတော်စီမှာရှိရလေ။ကပိယာကြီးကအင်းရိုင်ခမီးလက်ဖွဲဆိုတာတွေကိုဝါသနာပါတယ်။ဒီလက်ဖွဲကိုသူလုပ်ပေးတာပဲ။ဒီကမိချောင်းကြီးကမင်းနန္ဒာရဲ့လက်ဆွဲတော့မမိုးရိပ်မိချောင်းကြီးရဲ့အဆက်နွယ်တဲ့ကျွန်ုပ်ကအဲ့ဒါလို့အယူမသိတတ်ပါဘူး။အလကားထောက်တာမရှိပဲထင်ရပြောနေကြတာပါကွာ။တို့ငငယ်ကမိချောင်းစိန်ဆိုတဲ့နာမည်နဲ့ဆက်မင်းသားတစ်ယောက်ရှိတယ်။သူကမိချောင်းတည်လို့ဝင်စားတာတဲ့။ဇက်ကရင်ရုံနောက်ဘက်ဝင်ဝင်ပြီးတော့ရေစိန်ရတယ်တဲ့။သူအချောင်းကိုလွမ်းစရာကောင်းအောင်ပြောပြီးငိုပြတဲ့အဖြစ်ကလည်းထူးထူးဆန်းဆန်းဆိုတော့တော်တော်ပရိသတ်ရခဲ့ပိုးတယ်။ဟိုးဟိုကမ်းပေါ်ကပိတ်ဖြူစင်ကျင်တဲ့လူဟာကပိယာကြီးဥထုပေါ့။လမ်းကြီးလိုက်တဲ့အခါရေစက်မှာကရော့ပွဲတပွဲနဲ့ထိုင်ကပတိစိန်နေတဲ့ပိတ်ဖြူဝဲလူကြီးတဦးကိုတွေ့ရပါတယ်။သူကဘာလုပ်နေရလဲ။နတ်မိချောင်းကြီးကိုမြစ်တာပေါ်အစာကျွေးနေရလဲ။ဒီလူကကို့တေရင်ကိုတူးနေရပဲ။ကျွန်ုပ်ကဂယုနာဒေါသနဲ့ရေရွရုံကလွဲပြီးမတက်နိုင်ပါဘူး။ကျွန်ုပ်တို့ရဲ့အာယုံမှာကပိယကြီးဥထုထံရောက်နေခြင်းကကျွန်ုပ်တို့အမှားမင်ဖြစ်ပါတယ်။ယခုလိုအန္တရာယ်ကြီးတဲ့ကာလမျိုးမှာပတ်ဝန်းကျင်ကိုမပြတ်ဂယုပြုနေတင့်တည်တာဖြစ်ပါတယ်။ယခုတော့လှေနီးကပ်ပြီးဘွားကနေပေါ်လာတဲ့မိချောင်းကြီးဟာအမေနဲ့ရိုက်ချလိုက်ရာဘိုက်ကလေးကိုထိပြီးတော့ရေထဲကိုကျသွားတယ်။လှေလူးသွားတဲ့အချိန်ကြောင့်တနုတ်ကင်ကမတက်ရက်နေတဲ့စောတက်မောင်လည်းရေထဲကိုလိတ်ကျသွားတယ်။ကျွန်ုပ်မှာရုပ်တရက်ကြုံလိုက်ရတဲ့ကိစ္စကြောင့်ဘလို့လုပ်ရမလဲမသိပဲငင်းငိုင်သွားတယ်။ဘိုက်ကလေးကဆုံးစမြုပ်စာပျောက်နေတယ်။ရေပေါ်မှာပြန်ပေါ်လာတာမတွေ့ရတော့ပါဘူး။စောတက်မောင်ကရေထဲမှာရက်ကန်ရက်ကန်ဖြစ်နေတယ်။ကဲကြပါဦး။မိเจ้าကိုက်လို့မသိပဲနဲ့ရေနစ်လို့သိရပါတော့မယ်။ဒီတော့မှသူရဲ့ကောင်ရံမှန်ငစောကိုကျွန်ုပ်နဲ့ကိုကျော်တင်တို့ကလေပေါ်ဆွဲတင်ကြရတယ်။ကျွန်ုပ်တို့ဟာထိုနီးတဝိုင်းမှာစုံချီစံချီပြုတ်ကရှာဖွေပေးမိမယ်။ဘိုက်ကလေးတို့ရဲ့အရေးကြောင်မတွေ့ရပါဘူးကျွန်ုပ်ကများစွာကြေကွဲဝန်းနေခြင်းဖြစ်ရတယ်ကျွန်ုပ်တပည့်ဆိုလည်းဟုတ်တယ်ရောက်ဖားဆိုလည်းဟုတ်တယ်ဘိုက်ကလေးကကျွန်ုပ်ထံပါမှကျွန်းနွန်စွာဖြင့်နှစ်ရှည်လာများကျွန်ုပ်နဲ့တွေ့ဖက်ကရိုးမတခွင်ပြည့်ပြည့်စင်အောင်လှဲ့လေအမဲပြက်ခဲ့ကြတဲ့တေဘောတေဖက်ဖြစ်တယ်မဟုတ်ပါလားမသိမြင်ကကျွန်ုပ်ကိုအပြစ်တင်စကားမပြောလာပေမဲ့ငိုကြွေးလို့မဆုံးနိုင်အောင်ရှိနေပါတယ်တသက်လုံးကငပြင်းငပြင်းလို့အမဲအပြစ်တင်ကမြည်တော်တောက်တီးနေခဲ့တဲ့သုံးမောင်ဘိုက်ကလေးကိုအခုမှအချစ်ပုံမဆုံးဖြစ်နေရတယ်။ဖြစ်မှဖြစ်ရလေမောင်လေးရဲ့။အခုတော့နင်းအထင်ကြီးနေတဲ့နင်းရောက်ဖာနင်းကိုကယ်နိုင်သေးရဲ့လား။သူရဲကောင်ရံမှန်ငစောမှလည်းတောင်းတောင်းမှကုတ်ခါနေတယ်။ရှင်ကရောတနုတ်ကြီးကင်ပြီးတော့ဘာမှမလုပ်ဘူးလား။ကျွန်တော်လည်းပြစ်မလို့ညခင်ရဲ့ပြက်ကွင်းကမရှင်းလို့တော်တော်ကြာမှမိချောင်းမထီပဲဘိုက်ကလေးကိုထိသွားမှလည်းစိုးရင်ရသေးရော။ကြော်တင်ပြောတော့ရေတဲ့လိမ့်ကြနေရဲ့ဆို။ဘေးကလားမိချောင်းနောက်လိုက်မလို့ရေထဲခုန်ဆင်းတာပါသူတို့ကအတင်းပြန်ဆွဲတင်လို့ပါလာတာဒီတခါတွေ့ရင်မလွတ်စင်နဲ့ရှင်စိတ်နာတယ်ကျွန်တော်ကမသိမြင်ကိုချော့မော့ရတယ်ငါလေးစိတ်မကောင်းပါဘူးမြင်ရဲ့ဘိုက်ကလေးနဲ့ငါကမင်းရဲ့အဆူဆဲကိုမျှဝေခံရတဲ့
ခံပေါ်ခံပတ်တွေအခုသူမရှိတော့ဘူးဆိုတော့စဉ်းစားကြည့်ရင်မင်းစုသည်မဟုတ်သည်မငါတယောက်တည်းခါးစည်းခံရမယ်ကိန်းဆိုင်နေပြီဒီမှာလေးတရက်ကလေးမှမနေချင်တော့ဘူးတို့မနေ့ပြန်ပြန်ကြရကောင်းမယ်ဒီမှာကတ်တော့ပြီအပြန်ရအောင်ကျမမအောင်ကြိုက်တယ်မိချောင်းရှင်ကိုရိုင်းတက်တာကျမမြင်ချင်တယ်ဒီတော့ဒီမိချောင်းမသိမချင်းကျမရွာအောင်မပြန်အောင်မသိမြင်ဆုံးဖြတ်ချက်ကကျွန်ုပ်ဖို့အခိုင်အမာဆုံးအမိန်ပေးတယ်မြင်ဖြစ်ပါတယ်ကျွန်ုပ်ကထိုနေ့ညာစိတ်ပြက်လက်ပြက်နေပင်အိပ်ရာဝင်ခဲ့တယ်ငါဘိုက်ကလေးနောက်မရှိမနှောင်းမင်းလာရမယ့်ပုံပေါ်နေတယ်လို့တွေးကမိုးလင်းကန်ဒီမှာမိကနေပြောမယ်ဖြစ်ခိုင်းဆူဆူညံ့ညံ့အတန်များကြောင့်ကျွန်တော်အိမ်ရာမှာလန့်နိုးလာတယ်။မသေးမြင်အတန်ကအကျေလောင်ဆုံးကတ်တုတ်ပြီးထားဆမ်းမအောင်ကျွန်တော်လည်းအိမ်ရာထဲမှာလူးလဲထားလိုက်ကဘာလဲဘာလဲဟော့ဟိုမှာဘိုက်ကလေးပြန်လာပြီကျမမောင်လေးမသိဘူးတော့ကျွန်တော်လည်းမျက်လုံးဖြဲကကြည့်လိုက်တယ်အမှန်ပင်ဖြစ်ပါတယ်ဘိုက်ကလေးကိုလူနှစ်ယောက်ကတွဲကလာနေတယ်ကြံလူအုပ်ကြီးလည်းနောက်မှာအထူးဆန်းတပွဲလိုက်ပါလာပါတယ်ဘိုက်ကလေးတစ်ခုလုံးကစုပ်ပြက်ပေးရနေတယ်ဘိုက်ကလေးမင်းမသိဘူးနော်မသေးပါဘူးဗျာမိချောင်းသားရဲ့တွင်းကလွတ်လာတာရှင်တုံလိုက်တာနင်းအဖြစ်ကိုပြောပြပါအောင်ဟဲကျွန်တော်ကိုသေးပြီလို့ထင်နေကပုတ်ပွားတော့မှာကြိုက်ဖဲစားသားလိမ့်မယ်လို့ယူဆရတယ်မိချောင်းကြီးအနည်းမှရှိနေတဲ့တစ်ချိန်လုံးသူမလုံမရှားပဲနေရတာကဝိတုက္ခကြီးမားလာပါတယ်သားရဲ့တွင်းမှာပုတ်ဆက်နှံဟောင်းနေကမှောင်ပဲဆွဆွလာတယ်တီးခံရချိုနှက်ပါတယ်အချိန်ဘလောက်ကြာတယ်လဲမသိဘူးအနားယူနေတဲ့မိချောင်းကြီးကပြန်လဲထွက်ခွာသွားတယ်ဒီတော့မှသူလှုပ်ရှားကြည့်တယ်။မိเจ้าအမိဖြစ်အရိုက်ခံရတဲ့ကြောယူတစ်ဆောင်နာကျင်နေပေမဲ့ကောင်းစွာလှုပ်ရှားမှုပြုနိုင်အောင်တွေ့ရလို့ဝမ်းသာသွားတယ်။တားရဲ့တွဲမှာအယိုးဖြူဖြူများကိုတွေ့ရလို့သူစိတ်သိမ့်ထားသွားတယ်။သူကိုယ်တိုင်အဲ့ဒါလို့အယိုးဘဝမရောက်ချင်ရင်မိเจ้าကြီးမရှိခိုက်ဒီတားရဲ့တွဲမှာလှုပ်အောင်ပြေးမှဖြစ်မှာသဘောပေါက်လိုက်ခါ။ရေအောင်မငုတ်ကတားရဲ့တွဲမှာထွက်ခဲ့တယ်။မိเจ้าကြီးပြန်လာနဲ့ရေထဲမှာသာတိုးမိပါကအသက်ချမ်းသာဝယ်မရှိတာကိုကျွန်ုပ်တွေးမိတယ်။ကံကောင်းထောင်းမစွာပဲမိချောင်းကြီးနဲ့လွဲခဲ့ပြီးရင်းနှီးနှက်ပြန်ပေါ်ရောက်ခဲ့ရတယ်။အပြင်မှာကအာယုံချင်းပြီးတော့အလင်းပေါ်စားပြုတ်နေပါပြီ။နားထောင်ရသူတွေကရင်တမမဖြစ်နေကြတယ်။ဒီကံမရောက်တတ်မပြောင်းလို့ဆိုရမှာပဲ။မိချောင်းရဲ့သားရဲ့တွင်ကလွတ်တယ်ဆိုတာတော်ယုံကန်ထူးလို့မဟုတ်ဘူး။ဒုရောကြားဘူးယုံသာရှိတာ။အခုတော့မြင်ဘူးပြီးတော့တယောက်တစ်ပေါက်ပြောနေကြတဲ့လူတွေအလေမှာဒီကနေ့ဖို့တော့ဘိုက်ကလေးမှာဇက်လိုက်ဖြစ်လို့နေပါတော့တယ်။တရွာလုံးနှုတ်တိုက်ဖွားဖွားပြောနေကြတဲ့ဘိုက်ကလေးရဲ့တည်င်းကိုနောက်တနေ့မှတခြားတည်င်းတစ်ပုဒ်ကဖုံးလွှမ်းသွားတယ်။ထိုတည်င်းမှာရေဆက်မှာဆင်းပြီးတော့ကရော့ဝဲတပွဲနဲ့နတ်မိချောင်းကြီးကိုပူဇော်ပါသနေတဲ့ကပ္ပိယကြီးဥထုကိုပါမဲကြီးကကြိုက်ချီသွားတဲ့တည်င်းပင်ဖြစ်ပါတော့တယ်။သူကိုယ်တိုင်မိချောင်းဆွဲခံနေရတာသူပေးထားတဲ့အန်ဒီရဲ့လက်ဖွဲ့ကရောဘာသာလုံးလို့ရှားတော့မှလဲ။ကျော်တရလက်ဖွဲ့ကိုဖြုတ်ကလွတ်ပြက်လိုက်ပါတယ်။ကျွန်ုပ်တို့မိချောင်းလိုက်ရန်ပြင်ဆင်ရပြန်တယ်။ဒီတကတော့ဒဏ်ရာရနေဘိုက်ကလေးကိုအနားပြေးခဲ့ရတယ်။ကျွန်ုပ်နဲ့သူရဲကောင်ရမန်ငစောကိုပဲခေါ်လိုက်ရပါတယ်။ရမန်ငစောကတော့စောတမောင်ဖြစ်ပါတယ်။ကျော်တင်ကလှီကိုလှော်ရင်ဥထုကတိုက်တူးဖို့ကြိတ်ကြိုးစားနေတာ။ဒါကြောင့်စီးပေါက်ပြီးတော့အခုလိုခံသွားရတာလို့လူတွေပြောနေကြတယ်။လာပြန်ပြီ။အခုလောက်ဆိုရင်သူ့ဘိုက်ကလေးရောက်တဲ့မိချောင်းတိုက်ထဲကိုရှောင်နေပါပြီ။အဲ့ဒီမှာအယိုးနဲ့အသားတွေပဲရှိတယ်။တခြားဘာမှမရှိဘူး။မိချောင်းမိပြီးတိုက်တူးဖို့ကြိုးစားနေတဲ့လူနောက်တစ်ယောက်ရှိသေးတယ်။ကျွန်ုပ်ရဲ့စောင်းမြောင်းတဲ့စကားကိုစောတယ်မောင်ကမသိကြအောင်ဆောင်းနေတယ်။သူ့နောက်လိုက်နေတာထက်ဆိုင်ရင်မိချောင်းတိုက်ကိုရှာပြီးအဲဒီကစောင်းပြင်ကောင်းနေကွ။ဒီတော့အတိုက်ကိုရအောင်ရှာမယ်။ချောင်းရိုးချောင်းပြားတွေမှာအတိုက်လုတ်တက်ကြတယ်။ဒီတော့ချောင်းလေးရိုးလေးတွေတွေ့ရင်အထဲကိုဝင်ကြည့်ကြမယ်ကွ။ကျွန်ုပ်တို့လည်းတွေ့ရတဲ့ချောင်းငယ်လေးတွေထဲကိုဝင်ကလ ీల ာကြည့်ကြတယ်။မြို့မကျောင်းမဒေသကအဲ့ဒါလို့ချောင်းလေးယူလေးတွေအင်မတန်များလာတဲ့ဒေသဖြစ်ပါတယ်။တနင်္လာမှာတောင်ပြင်ပေါ်မှာဆော့ချောင်းကြီးတချောင်းကိုတွေ့ရ။လေကိုချင်းကပ်ပြီးတော့လိလာတော့ဒါမိချောင်းစင်းနေနေရပဲ။ဘိုင်းနဲ့ရှော့နဲ့တိုက်သွားတာတွေ့လား။လာကုန်းပေါ်တက်လိုက်ကြမယ်။ချုပ်ပါလိုက်ရမှာလား။နင်ကတနုတ်ကြီးကင်ပြီးတော့မင်းနေရလား။လက်ထက်ကတနုတ်ကြီးကဘာလုပ်ဖို့လဲ။သွားချထိုးဖို့လား။ဒါတော့တောင်ဖြစ်တာလေပေါ်မှာပဲနေခဲ့။အမြင်ကက်ကက်နဲ့ပြောတယ်ဒီတော့လေ။ဒီနေရာမှာကျုပ်တယောက်တည်းမနေရဘူးဗျမိချောင်းလာရင်ဘယ်နဲ့လုံးမလဲကြောက်တယ်ပြောကစောတယ်မအောင်နောက်ကကတ်လိုက်လာပါရင်ကျွန်တော်တို့တော့ရှေ့နောက်စီတန်းကခြေတန်းလုံးလုံးနဲ့ခြေတက်ခဲ့ကြတယ်ခြေတန်းလုံးမစင်တော့အော်ဖနက်မှာအတန်တိတ်ကရိယာတက်ထားရမှာလားမောင်စောနင်းတနုတ်ကြီးကငါ့ဖင်ကိုလလာထိုးနေတယ်အတော့အောက်ဆိုင်ကင်စမ်းပါနင်းကိုခေါ်လာမိတာမှားတာပါပဲ
ရှူတူတူရှိကလဒါပြမှာနေစာလုံနေတွေ့လာပါမဲကြီးပဲဟုတ်ပါတယ်သူညွန်ပြတဲ့နေရာမှာပါမဲကြီးကိုထင်းထင်းရှားရှားတွေ့ရတယ်ကျွန်ုပ်တို့ခြုံနှမ်းများကိုအကာအကွယ်ယူကတစားတစားနီးကပ်အောင်ချဉ်ကပ်သွားတယ်ပိုင်လောက်တဲ့နေရာရောက်မှကျွန်ုပ်ပြက်မယ်လို့ဆုံးဖြတ်ထားတယ်မိချောင်းကြီးရဲ့အမီးမှာပိုးနံစားငှက်ကလေးတွေကိုမတွေ့ရတာကကျွန်ုပ်တို့ကံကောင်းတယ်လို့ဆိုရမယ်ပါမအမဲကွက်ကြီးကိုထင်းထင်းရှားရှားတွေ့မြင်ရတယ်ဒါကြောင့်မင်းဒေသတော်ဝါကြီးကိုပါမဲကြီးလို့ခေါ်တွေ့နေကြခြင်းဖြစ်လိမ့်မယ်စိတ်ကြိုက်အလောတော်နေရာကိုရောက်တာနဲ့ပြက်ကွင်းကောင်းအောင်နေရာယူလိုက်ကတနက်ကိုမှပြီးမောင်းကိုအတက်မြင့်အောင်တင်လိုက်ပါတယ်ထိုချိန်မှာမထင်မှတ်တဲ့အဖြစ်ပြက်ကဖြစ်ပြက်လာတယ်။ကျွန်ုပ်နောက်မှာစောတယ်မောင်ရှေ့ဦးကျော်ကပြေးတက်လာပြီးသူ့ရဲ့လက်ထဲမှာတနုတ်ကိုမြောက်ကမိချောင်းကြီးရှိရာကိုပြစ်လွန်လိုက်ခြင်းဖြစ်ပါတယ်။သူပြေးတက်လာတဲ့လှုပ်ရှားတဲ့ကြောင့်ပတ်ဝန်းကျင်ကိုဂရုစိုက်မိသွားတဲ့မိချောင်းကြီးကသူ့တို့ထံကိုပြေးဝင်ကတနုတ်တံကိုအမိနဲ့ရိုက်လွှတ်လိုက်ပါတယ်။၎င်းကမိချောင်းတို့ရဲ့တဘာဝပင်ဖြစ်ပါတယ်။သူရဲ့ကောင်းရှမ်းမန်ငစောကတနုတ်ပြည်ရမှာမိချောင်းရဲ့အားအနည်းဆုံးအရေးကအပြော့ဆုံးဝမ်းပိုက်လက်ပြင်စားတဲ့နေရာတွေကိုပြည့်ရမယ်အစားအမိကိုမှရွှေးပြချင်းရလေရွှေညံတော်ရောက်ပါပြီလို့အပြစ်တင်ရမလို့ဖြစ်ပါတယ်မိချောင်းကအမိနဲ့ပြန်ရိုက်ထုတ်လိုက်တဲ့အခါတနုတ်ဟာကျွန်ုပ်စီကိုတန်တန်မတ်မတ်ပြန်လဲရောက်ရှိလာလျာကျွန်ုပ်ကကြပြကတိပလက်လန်ချကရှောင်းတင်းလိုက်ပေမဲ့တနုတ်စုဟာကျွန်ုပ်ခေါင်းပေါ်အုတ်ထုတ်ကိုတိတ်ဆောင်သွားပါတော့တယ်နောက်ဘက်မှာတပည့်မှစိုက်ဝင်ပြီးကမှရက်တန်သွားတယ်ကျွန်ုပ်ကတကယ်ပင်အသက်ပြေးမှာတတိကလေးလွတ်ခဲ့ရခြင်းဖြစ်ပါတယ်။ကျွန်ုပ်ပလက်လန့်ချလိုက်စဉ်မထင်မှတ်ပဲတနက်ခလုတ်ကိုညှစ်ဆွဲမိသွားလျာမိုးပေါ်ထောင်ထားတဲ့တနက်ပြောင်းမှဒိုင်းကနေမီကကြည်တောင်းထွက်သွားတယ်။ထူကြီးကကျွန်ုပ်တို့ခေါင်းပေါ်တကိုင်းထံမှာနားနေတဲ့ငှက်တကောင်ကိုထိမှန်ကပြုတ်ကျလာလျာ"ဒီနေ့ကံမကောင်းတာတော့ငါမဟုတ်ဘူးဒိငက်ပဲ"ပြုတ်ကျလာတဲ့ထူငက်ကကျွန်ုပ်တို့နေတူမိချောင်းပြည့်ရန်ခြုံတစ်ခြုံမှာချောင်းမြောင်းချင်းရနေတဲ့မြူသားမို့ဆိုကိုမင်းတင်ရဲ့ခေါင်းပေါ်တက်တဲ့ကိုကြာသွားလေရ။အဲဒီငှက်ကိုကင်ဆွဲကခြံထဲမှထွက်လာပြီးတော့ဒေါသတချီနဲ့ခမည်းတော်ဘလို့လူရလဲခမည်းတော်ဆက်နဲ့ကြောင့်ကျုပ်ဖြစ်ခါနေမိချောင်းလဲလွတ်သွားပြီ။တက်တက်လာလျှောက်တာပဲ။မိချောင်းကချောင်းထဲစင်းကပြကွယ်သွားပြီ။ကျုပ်တို့လည်းပြစ်မလို့လုံနေရဗျ။မိချောင်းကိုခမည်းတယောက်ထဲပြစ်ရမယ်လို့ဘသူကလိုင်းစင်ထုတ်ပေးထားလို့လဲ။ဒါနဲ့များမုတ်ဆိုးကြော်မြန်ရစာတွတ်ပေးတဲ့တော်တော်ကြီးစရာကောင်းတဲ့သူတွေမင်းတင်ကပြန်ထွက်သွားလို့ဇောတံမောင်ကနောက်မှလိုက်ကဟေ့လို့ကျတို့ပြစ်ထားတဲ့ငှက်ရှူမသွားနဲ့လေကျွန်တော်လဲတစ်ပင်မှာစိုက်နေတဲ့နှုတ်ကိုဆွဲနှုတ်ကအုတ်ထုတ်ကိုဆွဲယူရတယ်အုတ်ထုတ်မှာအပေါက်ကလေးဖြစ်နေတယ်တော်တော်ရက်စက်တဲ့ဇောတံမောင်မိချောင်းကိုပြစ်တာအမိမှရွေးပြင်ရသလားဘာလဲနားမဆိုးလို့လားကြုံမှမသိပဲဘယ်နေရာပြရမယ်ဆိုတာစောစောဟာပြောထားပါလားဗျာအေးလေငါအပြစ်ပဲထားပါတော့ငါအပြစ်ပဲထားပါတော့အော်တိုမအပောက်ကိုဖားထေးရင်မသိမြင်တပြေတောက်တောက်စုပ်ပုံမှုကိုကျွန်တော်ခေါင်းကိုခံရတဲ့အချိန်မှာစိုးတမောင်ကငှက်အသေးကိုကင်ကမြခင်တို့အိမ်ကိုရောက်နေပြီမျက်နှာလုံးလျက်ရှိပါတယ်မြခင်စားစီကျန်လုံးလို့ကိုစောကိုတိုင်းပြစ်လာလေကျေးဇူးပဲကိုစောရင်လာလေရင်းနှွေးချမ်းသာအောင်ကိုစောတနက်ပြတ်တက်တယ်ဆိုတာမသိဘူးဘလို့ပြရလဲလွယ်ပါတယ်ကြည်စံထိတ်ပြီးတော့ပြရတာပေါ့သူပြောမှပဲရှင်းတော့တယ်ကိုစောကြားရပါရရောပြစ်ဖူးလိုက်ရင်မပြစ်ဖူးပါဘူးကြားရှိရတော့မှမသွားတာသူစကားမှားသွားမှန်းသိလို့ဒီလိုလေကြားရှိရတော့လောက်တော့ကျုပ်တပည့်ညံရစာတွတ်ပြီးတော့လွတ်လိုက်တာပဲကိုရင်သွားစရာမလိုဘူးလို့ပြောတာပါပြစ်တဲ့နေရာမှာတော့မြားနဲ့မောင်ကအတော်ဆုံးပဲမြားခင်ရဲ့သူပြစ်လိုက်တဲ့မြားကကိုအသေးနှလုံးတက်တဲ့လာမှန်တာပဲဒါကြောင့်ကိုလေးမြားခင်ကိုဟိုးစရာဒီလိုစကားမျိုးတော့မပြောပါနဲ့မြခင်တောင်းပန်ပါရစေ။ဘာဖြစ်လို့လဲမြခင်ရဲ့ကိုကလူရိုးလူကောင်းတယောက်ပါ။ပါဇက်သေးကိုလက်ထည့်ရင်တော့ကြိုက်တတ်တဲ့လူမဟုတ်ဘူး။မယုံရင်မြခင်ရဲ့လက်ကလေးကိုထည့်ကြည့်လေ။တော်ပါတော့ရှင်။မြခင်မှာရီမန်းထားတဲ့ချက်သူရှိပါတယ်။မိုးကုံရဲ့လက်ထက်ကြဝတော်စီစဉ်ပေးပါပဲ။ကိုကျော်တင်နဲ့လေ။စောတင်မောင်ပက်လက်လန်သွားတယ်။တားထွက်မှာခလုတ်တိုက်လေတလို့ပဲ။ကိုကံကူကစိုးပါတယ်။ဒီလောက်လေးစိတ်မပြတ်ပါနဲ့ရှင်။ညခင်ကလက်မခံနိုင်ပေမဲ့ညခင်မှာအမတယောက်ရှိပါသေးတယ်။ဟင်ဟုတ်လား။ तू အခုပဲမလဲ။မြို့ကဇက်ဖွဲတစ်ခုမှာသွားကနေရလေ။တနည်းအားဖြင့်စာနဲ့ဓာတ်ပုံပို့လိုက်သေးတယ်။ဇကောင်းကွေးလို့ရက်ပိုင်းအတွင်းမှာရွှေအောင်ပြန်လာခဲ့မယ်တဲ့။ရှင့်ကိုဓာတ်ပုံပြမယ်။အိမ်ထဲမှာဓာတ်ပုံထပုံကိုညခင်ကသွားယူလာကသူ့ကိုပြတယ်။ဓာတ်ပုံကြည့်ပြီးတော့စောတက်မောင်အသက်ရှူပင်မိသွားပါရဲ့။ကျွန်ုပ်ကစောတက်မောင်စကားတွေကိုပြန်လည်နားထောင်ရင်
ကိုရင်စောပြောတဲ့အတိုင်းဆိုရင်အဲ့ဒီဓာတ်ပုံပိုင်ရှင်ကတော်တော်ချောတာပေါ့။ဦးပြာပပဝတ္တရာကြီးတော်လို့ခေါ်လောက်တယ်။ပပဝတ္တီမှာငါမမြင်ဘူးပဲ။ခမားမြမဗီဒီယိုတော့ကြည့်တယ်မို့လား။တခါတလေတော့ကြည့်တယ်။ဒါဆိုရင်ကျုပ်ပြောလို့ရပြီ။ထထမို့ဦးရဲ့ထွင်းသနာဘူးရဲ့စိုးမြတ်သူစာရဲ့ညာပွင့်ဖြူရဲ့ရောကြိုလိုက်။ဘလောက်တိကြိုရမှာလဲ။လေးခွက်တစ်ခွက်တင်ကြို။အဲလေးခွက်တစ်ခွက်တင်တာကျုပ်ကောင်မလေးလှတဲ့လောက်ရှိတယ်။ဘိုက်ကလေးအခန်းထဲမှာထွက်လာကသူကြီးတောက်ရမှာလားကိုရွေးပြုတ်ရီပါသေးလားမင်းကောင်နောက်တာလားလေးခွက်တစ်ခွက်တင်ကျိုးဆိုကျုပ်ကခမရတို့အဖျားဖြတ်စေအကြောင်းပြောနေရမှလို့တောက်တီးတောက်တဲ့ကွာသူကောင်မလေးအကြောင်းပြောနေရကွာမသိပါဘူးဗျာလူသားလှတာမဟုတ်ဘူးနမရလေးလှတယ်ဗျာမြတ်သူစာတင်းနဲ့အရင်ကတော့မြတ်ခင်အမမြတ်တင်ပေါ့ဗျာဇတဲ့ရောက်သွားတော့နမေပြောင်းလိုက်ရတာပေါ့ကိုရင်ဆုံးကတစ်ဖက်သက်သေးကြနေရမဟုတ်လားမြခင်ကတော့သူ့အမကိုသူပြောပြီးရင်ရတယ်လို့ပြောတာပဲထိုစဉ်ကြော်တင်ဦးရဖားရအိမ်ပေါ်တက်လာတယ်ဖြိုးစရာတို့ဖြိုးစရာတို့ဘာဖြစ်လာလဲဘာဖြစ်မှာလဲမြို့သားမဟုတ်ဆိုကိုမင်းတင်ကိုမိချောင်းပုတ်လို့တဲ့မြို့စိယုံကိုသူ့မော်တော်နဲ့ခေါ်သွားလျက်တိမဲရှင်မဲမသိရသေးဘူးဒဏ်ရာကတော့တော်တော်ပြင်းထန်နေတဲ့နောက်တနေ့မှာကျွန်ုပ်နဲ့စောတန်မောင်ကကြော်တင်ကိုအဖို့ပြုတ်ပြီးလေတစင်းနဲ့ပါမဲကြီးကိုရှာဖွေပြစ်ခတ်ရန်ထွက်ခဲ့ကြတယ်အောင်ကြော်တင်ရဲ့တနေ့ကစုံခဲ့တဲ့နေရာဝဲသွားဟဲ့အဲ့ဒီနေရာဟာပါမဲကြီးရဲ့အတိုက်ပဲအဲ့ဒီကနေစောင့်ပြရရင်ကောင်းမယ်ဒီတခါတော့ရမ်းမန်ငစော့ကိုလည်းမှားထားရအောင်မယ်ကျွန်တော်မပြစ်မချင်းမင်းမပြစ်နိုင်အောင်ချိန်ဆောင်ဒါတော့ဗျာမိချောင်းကြီးကိုခမားစားပြင်ရင်ကျုပ်ကဘယ်မျက်နှာရတော့မလဲမြခင်နဲ့တွေ့ရင်ကြွားရအောင်လို့ခမားမပြစ်ခင်ကျုပ်ကဥအောင်ပြစ်ရတာဗျကိုစောကကြွားရမယ်ဆိုရင်အတက်အသေးခံကကြွားမဲ့သူဖြစ်ပါတယ်ကျွန်တော်တို့လေကတနေ့ကပါမဲကြီးနဲ့ဆုံတွေ့တဲ့ချောင်းယိုးကိုရောက်ရှိလာခဲ့ပါတယ်။မိချောင်းကြီးတော့မရှိဘူးကွာ။သူ့ကိုစောင့်ရမှာပေါ့။အချိန်တန်ရင်ပြန်လာမှာပဲ။ဇောတယ်မောင်ကတမှုထူးခြားစွာကျုပ်ကတော့ဟောရီတပ်ပင်ပေါ်ကနေတက်ဆောင်နေမယ်။ကောင်းနေကောင်းနေတက်တက်ဒီပေါ်မှာလူရှင်းတော့ကျွန်ုပ်တယောက်တည်းအေးလို့လို့စောင့်နေတာပေါ့။ဇောတယ်မောင်ကတနုတ်ကိုကိုင်ကတပ်ပင်ပေါ်တက်သွားတယ်။တကယ်တော့ပါမဲကြီးကိုကြောက်လို့ဘေးလွတ်ရာကိုတက်သွားခြင်းဖြစ်ပါတယ်။ကျွန်ုပ်နဲ့ကြော်တင်လဲပါမဲကြီးအနားယူရာတောင်ပြင်နဲ့အနီးဆုံးရှိတဲ့ချော်မုတ်တစ်ခုအတွင်းကိုဝင်ကပုံအောင်ဆောင်စားနေလိုက်ကြတယ်။ဒါလောက်လူတွေကိုဒုက္ခပေးတဲ့ပါမဲကြီးကိုမရရအောင်ပြက်မဲဆိုတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်နဲ့ဇွဲခတ်ကဆောင်စားနေခဲ့ပါတော့တယ်။အချိန်တော်ကြာတဲ့အခါရေထဲမှာတောင်ပြင်ကိုတက်လာတဲ့မိချောင်းကြီးကိုတွေ့ရတယ်။မိချောင်းကြီးကငန်းတကောင်ကိုကိုက်ချီလာတယ်။တောင်ပြင်ပေါ်ကိုတက်လာကကျွန်ုပ်တို့နဲ့မလန်းမကန်းနေရမှာသူကိုက်ချီလာတဲ့ငန်းကြီးကိုစိတ်ပြင်းပြေးစားနေပါတယ်။ထိုအချိန်မှာတစ်ပင်ပေါ်မှာစောတမောင်ရဲ့ဒုက္ခကတစ်ပင်ပေါ်မွေးတကောင်တက်လာတယ်။အဲ့ဒီမွေးရဲ့ဒုက္ခမှာကင်းလွတ်ဖို့အတွက်စောတမောင်ကသူ့ထိုင်နေတဲ့တက္ကိုင်းရှေ့ကိုတိုးသွားတယ်။မွေးရလည်းအဲ့ဒီတက္ကိုင်းကိုပင်တွေ့တက်လာပြန်တယ်။ဒီလိုနဲ့မွေးရရှေ့တိုးလာစောတမောင်ကရှေ့တိုးသွားလိုက်နဲ့စောတမောင်ကတစားတစားတက္ကိုင်းပြားကိုရှောင်းလာကတက္ကိုင်းပြားကသူ့တံကိုမခံနိုင်တော့ပဲကျိုးကြတယ်။ထိုအချိန်မှာကျွန်ုပ်ကချက်ကောင်းကိုတနက်နဲ့ချိန်ရွယ်ကပါမဲကြီးကိုပြစ်လို့ဆဲဆဲအချိန်အခါဖြစ်ပါတယ်။တကိုင်းကျိုးကကြံလာတဲ့စောတံမောင်ကမိချောင်းကြီးရဲ့ကြောပေါ်ကိုထူးခြားစွာခွာလျက်ကျသွားတယ်။သူ့လက်ထဲကတနုတ်ကလည်းသူ့မထိုးရပဲမိချောင်းကြီးရဲ့ဂုတ်ထဲကိုစိုက်ဝင်သွားပါတယ်။မိချောင်းကြီးကရုတ်တရက်သူ့ကြောပေါ်ကျလာတဲ့အရာကြောင့်ထိတ်လဲထိတ်လန့်တနုတ်တံကြောင့်ကြောက်လဲကြောက်လန့်တဲ့အချိန်တွေရောထွေးကတဟုန်တို့ထွက်ပြေးလျာသူရှိတက်တဲ့ချုံမုတ်ထဲမှာကျွန်ုပ်နဲ့တူမီကကျွန်ုပ်လဲပက်လက်လန်လဲပါတယ်။တပြိုင်နက်ထဲမှာပဲမိချောင်းကြီးကခဲမိခဲရကိုက်ခဲလိုက်ရကျွန်ုပ်တနက်ပြောင်းမှာသူ့ပါဇက်ထဲရောက်နေပါတော့တယ်။ကျွန်ုပ်လဲလက်ထဲမှာတနက်ကိုမှလွတ်ပဲပြန်ဆွဲထုတ်ရန်ကြိုးစားပြီးမှမရပဲဖြစ်နေတယ်။စောတံမောင်ကမိချောင်းကုတ်ပေါ်မှာခွာလျက်ခွာစေ။နောက်ဆုံးအကြံရကကျွန်ုပ်လဲတနက်ပြောင်းကိုမိချောင်းရဲ့ပါဇက်ထဲမှာဆွဲနှုတ်မနေတော့ပဲကျွန်ုပ်လက်ထဲမှာရှိတဲ့ခလုတ်ကိုညှစ်ဆွဲလိုက်ပါတယ်။တနက်ကြီးစားမိချောင်းရဲ့အာခံကိုထွင်းဖောက်ပောက်ကွဲသွားပါတယ်။မိချောင်းကြီးလည်းခဏသာလှုပ်ရှားနိုင်ပြီးပြင်းထန်တဲ့ဝေဒနာကြောင့်ငြိမ်သက်စီဝင်ချုပ်သွားပါတော့တယ်။လူပြိုကြီးစောတံမောင်ကစီကောင်းကောင်းနဲ့ယခုထက်တိုင်မိချောင်းကြီးရဲ့ခုတ်ကိုခွာစီထားလျက်ရှိပါတယ်။ကိုရင်စောမိချောင်းကြီးတည်နေပြီလေထားတော့ကျွန်ုပ်ကပခုံးကိုကန်လှုပ်ပေမဲ့တုတ်ပြန်မှုမရပါဘူး။တိတိကျကျကြီးတော့မှစောတံမောင်ဟာမိချောင်းကြီးရဲ့ခုံးမှာစူးဝင်နေတဲ့တနုတ်ကိုကျကျပအောင်စုတ်ကင်ကအကြောက်လွန်ပြီးတော့ထိုင်လျက်ငုံတော်ကြီးတတိလက်နေချောင်းတိလိုက်ရှာပါတော့တယ်ထို့နေ့ဟာကျွန်ုပ်တို့အဖို့မျက်နှာအပွင့်ဆုံးနေပင်ဖြစ်ပါတယ်
ရှောင်းစင်ချောင်းယိုးတခြားဒုက္ခပေးနေတဲ့ပါမဲကြီးကိုနှိမ်နှင်းနိုင်တဲ့အတွက်အားလုံးကချီးမွမ်းစကားပြောဆိုနေကြတယ်။အထူးသဖြင့်မိချောင်းကိုဂုတ်ပေါ်မှာခွာစီကတနှုတ်ဖြင့်ထိုးတက်ခဲ့တယ်ဆိုတော့စောတန်မောင်ကိုပို့ပြီးတော့ချီးမွမ်းကြတယ်။ကိုဝမ်းနာကိုသာသိတဲ့စောတန်မောင်ကအဲ့ဒီချီးမွမ်းစကားကိုမချိသွားဖျင်းနဲ့ခံယူနေရှာတယ်။နောက်နေ့မှရက်ကြာညောင်းပြီးဖြစ်လို့ကျွန်ုပ်တို့လည်းပြန်ရန်ပြန်มาတယ်။စောတန်မောင်ကမြခင်တို့အိမ်မှာသူ့မမြသူစားတင်ညကရှောင်းနေတယ်လို့ကြားတယ်။ဆရာတို့တို့ပဲပြန်ကြတော့ကျောက်ကတော့ဒီမှာပဲနေခဲ့အောင်မယ်။မြသူစားတင်နဲ့လက်ထပ်ပြီးမှရွာကိုဆွေပြမျိုးပြပြန်လာခဲ့တော့မယ်။ခမည်းတော်ကိုရင်စောဒီတစ်ချိန်မှာတော့ကျွန်ုပ်တို့မိတ်ဆွေကြီးတကယ်ပင်လူပြဘဝကကျွတ်လွတ်တော့မယ်လို့တွေးကဝမ်းသာမိပါတော့တယ်။ဒါပေမဲ့ထိုဝမ်းသာမှုကကြာကြာမခံပါဘူး။တမောစိတ်ရှိရာမျိုးကိုတွားရန်ရွာမှကျွန်ုပ်တို့လေထွက်ကာစားမှာပဲ။ဥရဖာရပြေးလာတဲ့လူပြကြီးစောတမောင်ကဆရာတို့ရေးဟေးကေပေါင်းသူ့ကိုတယောက်တည်းမထားခဲ့ပါနဲ့။အော်ဟိကရှည်တဲ့ကိုခုံချရင်ကျွန်ုပ်တို့လေစီကိုကူးခတ်လာပါတော့တယ်။သူပါကြောင့်ဒလောင်ကြောင့်လည်းကြာပြေးလာခဲ့ရတယ်လဲဆိုတဲ့အချက်ကိုမကြခင်မှာပင်ကျွန်ုပ်တို့သဘောပေါက်သွားတယ်။ကိုကိုစောရက်ဆက်တော့မှာလား။မြသူစားတင်ကိုချစ်တယ်ဆိုပြန်လာခဲ့ပါကိုကိုစောရဲ့။ကမ်းပေါ်မှာအော်ဟစ်ခေါ်နေသူကြီးမှာမိမသားအစစ်မဟုတ်ပဲအခြားခေါ်မိမရှာချေဖြစ်နေရကြောင်းဖြစ်ပါတယ်။ကိုစောသူတို့ကားရဲ့အငိမ့်အဖွဲကမိမရှာရကြီးပဲဖွဲ့ထားတဲ့အငိမ့်ကိုဗျ။ဒီနေ့ကံမကောင်းပါလား။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနာစတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။